နှလုံးသွင်းကြတရားပဲအယုံပြုကြယနေ့ဗုဒ္ဓမြတ်စွာသာသနာတော်နေ့2558ခုနှစ်မြန်မာတို့ယောဟာခောစာတရ1386ခုနှစ်တဝရလပိကျော်9ရက်နေ့ခရစ်တဂရ2015ဖေဖော်ဝါရီလ12ရက်နေ့ရံဝတ္တန်ဒေသကြီးအလုံးမြို့နယ်စောရံပိုင်ရက်ခွင်ငူဝါလံမူဂုံဝိပဿနာပြန်ပွားရေးဖွဲ့ခွဲမဲ့148မဟာမြေဓမ္မိကာယုံကျောင်းတိုက်တော်ကြီးအတွင်၌မဟာမြေဓမ္မိကာယုံကျောင်းတိုက်ကြီးဤဦးဇိဗရဏနာယကကျုပ်ဆရာတော်ဘယန်းနှင့်ပရိယပရိပတ်သာသနာတာဝန်တစ်ပါးတို့ကိုကြိုးစားမြုပ်ပွားများအားထုတ်ကြကုန်သောတန်ခါတော်ရှင်မြတ်များနှင့်ရှင်ဝန္ဒန်းဒေသကြီးအလုံးမြို့နယ်ဒေသအသီးသီးရက်ွယ်အသီးသီးကျောင်းတိုက်အသီးသီးမှရှိကြကုန်သောပရိယပရိပတ်သာသနာတော်ဝင်တစ်ပါးတို့ကိုကြိုးစားမယုံဘွားမယားအားထုတ်ကြကုန်သောတန်ခါတော်ရှင်မြတ်တို့၏ဘုန်းရိပ်၊ကံရိပ်၊မေတ္တာရိပ်ဩဝါဒရိပ်တို့ကိုခလုံး၍မူကုံမုံရမန္တလေးမူဆယ်ဓမ္မရန်သည်မူကုံဤသာကျောင်းတိုက်ကြီးများ၏ဦးစိပရာဏနာယကကျုပ်နိုင်ငံတော်မဟာကမ္မဌာနစရိယဓမ္မဂရိကဘုဇနာဟိတတရကဝသာသနာပြုအကျော်ဓမ္မရန်သည်ဆရာတော်၏စီစဉ်ညွန်ကြားမှုဩဝါဒကိုခံယူ၍ဆရာတိုင်းတိုင်းညလှုပ်တင်လှုပ်ပေးအထူးတရားစကံဘွတော်ဤဖြစ်မြောက်ရေးအတွက်မူဂုံဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွား၏အလုံးမှုသောလူချင်းများမှဥဆောင်၍ဓမ္မဒါနကုသိုလ်ရှင်သီသီတို့၏ပစ္စယအနုဂါကိုခံယူကဝေယဝစ္စလူငယ်မောင်မယ်ပေါင်းတို့၏လှုပ်အားဒါနကိုခံယူလျက်နစ်စင်မပြတ်စည်ရင်ကျင်းပါလျက်ရှိသောသရုဒ္ဓအကျိန်မြောက်ဓမ္မရန်သည်မုဂုံဝိပဿနာဆေယအဋိဋ္ဌံနိညာအလုတ်တင်လုပ်ပေးဒုတိယစကံမွေကြီး၉ရက်မြောက်သောနေ့ဤ၉ရက်မြောက်သောနေ့အပေါ်၌ဘုရားမူစွာသံဃဂုဏ်၏ယောဂီတို့သီလသမာဓိပညာဒိက္ခာ၃ရက်ကျင့်မြတ်ဂုဏ်တို့ကိုအာရုံပြု၍အရုံစွန်းတဲ့လပိအချူဝတ်တို့လာရောက်စက္ကလူရညာတဲ့ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့မြောက်ရကုံမြို့နယ်ဒေါ်ရှုကြည်မိသားစုဥတင်စောဒေါ်ရည်ဝင်းမိသားစုတို့မှတရာပိဝိညာရှိပိကလာရောက်စက္ကလူတံပူဇော်တမှုပြုကြခြင်းဖြစ်ပါတယ်ဒီသောဆက်ကလူနှံ့ကြတဲ့ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ရံဝန်တန်းဒေသကြီးအလုံးမြို့နယ်တရားစခန်းဝင်တရားထုတ်ကြတဲ့ယောဂီများနဲ့အတူဓမ္မမိတ်ဆွေတစုဖြစ်ကြတဲ့ဒေါ်တင်တင်လိုင်ဒေါ်တန်တန်ထေဒေါ်ခင်လဒေါ်ကျင်ရွက်ဒေါ်တင်တင်လဒေါ်ချူဒေါ်ခင်ထွေးဒေါ်ရင်တန်ဒေါ်မြတ်မြတ်ဝင်ဒေါ်ကြည်ကြည်ဝင်ဒေါ်ရသက်ဒေါ်တိရာထွန်းဒေါ်မြင့်မြင့်လွင်ဒေါ်တန်းစိန်ဒေါ်စန်းထေဒေါ်ညွညွလေးဒေါ်မမဆွေဒေါ်ဦးကြည်ဒေါ်ခင်အောင်မြင့်ဒေါ်ဝေခိုင်ဒေါ်စေဒေါ်ဤသွဲဒေါ်လက်လက်ဝင်းဒေါ်လက်လက်မြင့်ဒေါ်မြင့်ဓမ္မမိတ်ဆွေတစုတို့မှသရာပိပိဉာဏ်ရှိပိကနေစွမ်းအာဟာရတို့ကိုလာရောက်စက္ကလူတံပူဇော်တမှုပြုကြခြင်းဖြစ်ပါတယ်ဒီပါရမီရှင်ကုသိုလ်ရှင်ကြီးများနဲ့တကွာယောဂယနိမတရားစကံဝင်တရားနာတရားထုတ်ကြားလာကြကုန်သောဆွေတော်မျိုးတော်အပေါင်းတို့အားယနေ့ညနေပိုင်း၄နာရီမှ၅နာရီချိန်ထိဦးဇင်းမြာကျေးဇူးဆက်ဟောကြားမိမိတရားတော်က
นิรันดรวกะตันยุปปาลิโรปฏิสัตตมุปปาทาขันธ์เนขันธวกะตันยุปปาลิโรติสัตตันยุปปาลิโรธรรมาติงกณีปาลิโรเนมหาตริปัฏฐานะตุอุโดริมะปาลิอัตถกถาเนธรรมปะระปาลิอัตถกถารูปโฉไกหอจาอัตโตสยัยเนกัมมะทัน ชีกังวิปัตตนาชุบวานิอลุตินเตยารอมอิเตยารอเมจิโกมโหติมนาชาติมีมาเตยาบังศีลปิฏฐอมุตตอ3โลกะทุฏฐาตัพพิญญูเมสสะพะยาศีกุโรเมจิกุณโณอายุมยุ้ยนโมตัตตะ3เจิงภิญญีญาภะพะกะโรไลจะบังสุ Namo Tathā Bhagavato Arahato Sammā Sambuddhassa Namo Tathā Bhagavato Arahato Sammā Sambuddhassa Namo Tathā Bhagavato Arahato Sammā Sambuddhassa Hodhuyo Nachaja Duribha Shino Buddhai Aluroja Chidro Shin Aranda Dasu Phyato Mudo Mughu Swaro Vyaji Nyano Udayma Thambi Hoja, Nāyumadāja māpṣile dojaṁ, Sērabhyā yidā dikundho mukhedo, Mūla nabhyā lingā saṅbhukhu, Nīnyā pshabhyā, Shubhā bhūso bhi, Deyāvvē sālajayāṁ, Mūla nabhyā tēsānakhu, อารมณ์เมลุชิเลริชาทาญาตะโตอิริยาบถเพสิทธิ์ชันนาตะโลไทมีหอจาละตันโตสยัยเนกัมมะทันสุเรอะลุเตนเตยารอเมจีโกอายุนตะวาสิมะตวาเวสะละนายุมะตะนัยจะบาบี อาลุงโยคีอะปองตรองนูดิกะเนอุสนุพุทธะရှင်တော်မြတ်ရဲ့အလိုတော်ချအတိုင်းဖွင့်ဆိုထားတဲ့အတ္တဝရဆရာကြီးများနဲ့တကွာပရိယတ်တိအကျော်မောဆရာတော်များพุทธะရှင်တော်မြတ်ရဲ့အလိုတော်ချတိုင်းဟောကြားပေးတဲ့အရဟန္တတဆူကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးက 23ရက်2လ60တခုနှစ်နဲ့အတူ24ရက်2လ60တခုနှစ်ဆိုပြီးတော့ဇေယျနဲ့ကမ္မထံအကြောင်းကိုဟောပေးခဲ့တဲ့တရားရှိပါတယ်အဲ့တော့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဉာဏ်တော်ကိုလည်းဥဒိမ္မာထားပြီးတော့ဦးဇင်းမြားရဲ့ကျေးဇူးတော်ရှင်ဓမ္မရံသီဆရာတော်ဘုရားကြီးဉာဏ်တော်မှာဥဒိမ္မာထားပြီးတော့ ရှင်နေကျေးဇူးဆက်တဲ့ဇယိုင်းနဲ့ကမ္မထမ်းဆိုတဲ့တရားတော်မြတ်ကြီးကိုအားလုံးသောသူတော်ကောင်းပေါင်းတို့အားအဘဲတော်ကြောင့်ကျေးဇူးဆက်ခြင်ရပါလိမ့်မလဲဆိုရင်သူတော်ကောင်းတို့ဥစဉ်တို့နိဗ္ဗာန်ခီးကိုရှောင်လန်းတဲ့အခါမှာနိဗ္ဗာန်ခီးကိုသွားတဲ့အခါမှာခန္ဓာငြိမ်းရဝိပဿနာအလုပ်တွေကြိုးစားမရုပ်ပွားများအားထုတ်တဲ့အခါမှာအလုကတော့လုံနေကြတာပဲအချိန်နေလဲကြာလာတဲ့အမြကြိုးစားပြီးတော့
လုံးတော့လုံးကြတယ်တဲ့ကြီးသူတော်ရှင်မိုးဆရာတော်ဘုရားကြီးကဗာမင်းလဲဆိုရင်အဲ့တော့ချိန်ကုန်ပြီးတော့လူရင်မရောက်သေးတာအဘဲတော်ကြောင့်လေဆိုရင်ဇယိုင်းနဲ့ကမထံမကိုက်ညီစေလို့တဲ့ပြောပါရဲ့လေဇယိုင်းနဲ့ကမထံမကိုက်ညီစေလို့ပါဗျာအဲ့တော့လူတွေမှာမိမိတို့ရဲ့လွန်ခဲ့တဲ့ဇယိုက်ဆိုတာရှိပါတယ်အဲ့တော့ဇယိုက်ဆိုတာကိုဦးဇင်းတို့နားလည်အောင်ဝါသနာကိုပြောပါတယ်ဇယိုက်ဆိုတာဘာရဲ့လေအဲ့တော့မိမိရဲ့ဝါသနာအလျောက်လောကကြီးလောကီအရှင်းမှာလည်းပဲကိုယ်ဝါသနာပါတဲ့အလုပ်ကိုလုပ်ရင်အောင်မြင်တယ်လို့ပါပဲအဲ့တော့ဦးဇင်းတို့လောကုတ္တရာကြီးရမှာလည်းသူတော်ကောင်းတို့ဦးဇင်းတို့ဟာကိုယ့်ရဲ့ဝါသနာနဲ့ကိုက်ညီတဲ့ကိုယ့်ရဲ့ဝါသနာနဲ့စီလျော်တဲ့ကိုယ့်ရဲ့ဝါသနာနဲ့ဝါသနာဆိုတဲ့ဇယိုက်နဲ့ကိုက်ညီတဲ့ကမထမ်းကိုရှောက်လန်းမယ်ရှုမှတ်မယ်ဆိုရင်မြန်မြန်ခေးရောက်ပါတယ်ရှိဆရာများကလည်းပဲဘုရားရှင်တော်မြတ်ရဲ့လူတော်ကြအတိုင်းဟောပေးခဲ့လို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကလည်းပဲဟောပေးခဲ့ဆရာသမားအတိအသင့်လည်းပဲတကယ်ကိုယ်တိုင်မြင်ကိုယ်တိုင်သိကိုယ်တိုင်တွေ့ကိုယ်တိုင်ကျင့်သွားတယ်ဒါအလုံးမှတ်ရမယ်နော်အဲ့တော့ဘုရားရှင်ကိုရမကြီးကသတိပဋ္ဌာန်ဘယ်နှပါဟောတာလဲရုပ်ကိုရှုတာဒီဘာသတိပဋ္ဌာန်စိတ်ကိုရှုတာဒီဘာသတိပဋ္ဌာန်ဝေဒနာကိုရှုရသည်ဘာတိပဋ္ဌာန်ဝေဒနာဝါဒနာတိဋ္ဌာန်တင်ညာနဲ့တင်္ခါရဆိုတဲ့ဒုက္ခသစ္စာကိုရှုမှတ်နေတာဒီဘာတိပဋ္ဌာန်ဝေဒနာဝါဒနာတိဋ္ဌာန်တိဋ္ဌာန်ဘယ်နှပါလဲဝေဒနာဘယ်တိဋ္ဌာန်၄ပါးရှိတဲ့အထက်မှာရုပ်ရဲ့ဖြစ်ပျက်ကိုရှုရသည်ကာယ ानु ပတ္တနာတိဋ္ဌာန်စိတ်ရဲ့ဖြစ်ပျက်ကိုရှုရသည်စိတ်တာနုပတ္တနာတိဋ္ဌာန်ဝေဒနာရဲ့ဖြစ်ပျက်ကိုရှုနေတာဒီဝေဒနာနုပဒနာတိပဋ္ဌာန်ဟောဒီဘက်ကဦးဇင်းတို့နောက်ဆုံးခန္ဓာကြီးဟာဒုက္ခသစ္စာပဲဘယ်ဓမ္မလေးပဲပေါ်လာရုပ်လို့လည်းနာမည်မပေးတော့ဘူးစိတ်လို့လည်းသီးခြားနာမည်မပေးတော့ဘူးဝေဒနာလို့လည်းသီးခြားနာမည်မပေးတော့ဘယ်ဓမ္မလေးပဲပေါ်လာခန္ဓာကြီးကဘာသစ္စာလဲဒါကိုကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကသစ္စာကိုရှုမှတ်နေတာဒီဓမ္မာနုပဒနာတိပဋ္ဌံဆိုပြီးတော့ဒါဓမ္မာနုပဒနာနဲ့ပတ်သက်တဲ့အစုံမေလေးတွေကများစွာရှိတာပေါ့ဗျာနော်အဲ့တော့ဒီနေရာမှာဓမ္မာနုပဒနာတိပဋ္ဌံဆိုပြီးတော့တိပဋ္ဌံ၄မျိုး၄စားရှိတဲ့အထက်မှာလည်းပဲနောက်ဆုံးကတော့ကာယဝေဒနာစိတ်ဓာတ်ဘယ်လန်းကပဲလာခဲ့ဓမ္မာနုပဒနာပဲအကျုံးဝင်တယ်လို့မှတ်ရမယ်နော်အဲ့တော့အဲ့လိုအကျုံးဝင်ပြီးတော့တိပဋ္ဌံ၄မျိုး၄စားကိုဘုရားရှင်ကိုရောမကြီးကအကျုံးဝင်တပါးတဲ့ဟောပါလားအဘဲတကြောင့်လေးမျိုးလေးစားဟောရပါလိမ့်မလဲဆိုရင်မဟာတတိပဌံပါဠိအထာကရမှာဘာမင်းလဲဆိုရင်သူတော်ကောင်းတွေပုဂ္ဂိုလ်နဲ့ဇယိုက်မတူလို့ပြောပါလေပုဂ္ဂိုလ်နဲ့ဇယိုက်မတူပါဘူးအတိပ္ပယ်ရဲ့သဘောကတော့ပုဂ္ဂိုလ်နဲ့ဇယိုက်အားလျော်စွာပြောပါလေပုဂ္ဂိုလ်နဲ့ဇယိုက်အားလျော်စွာနောက်တစ်ခေါက်ပြန်ပြောပါလေပုဂ္ဂိုလ်နဲ့ဇယိုက်အားလျော်စွာဒါဟုအဖြောင်ပြောမယ်ဆိုရင်တော့ပုဂ္ဂိုလ်နဲ့ဇယိုက်မတူလို့ဒါကြောင့်ဇယိုက်နဲ့ကမထံကမထံနဲ့ဇယိုက်ဇယိုက်ဆိုတာတခြားလားဝါသနာလားဝါသနာပါဘုရားဝါသနာဆိုတာသူတော်ကောင်းတို့ဥစ္စံတို့နေ့တိုင်းအလေးအကျင့်သဘောတရားကိုပြောပါတယ်အဲ့တော့တချို့သောပုဂ္ဂိုလ်ကလောဘတွေသိပြီးတော့အာကြီးတချို့သောပုဂ္ဂိုလ်ကဒေါသတွေသိပြီးတော့အာကြီးလွန်ကဲတာပေါ့တချို့သောပုဂ္ဂိုလ်ကမောဟတွေသိပြီးတော့အာကြီးတယ်အဲ့ဒါဘယ်ဥစ္စံတို့ဇယိုက်၆ပါးနဲ့ပဲချင်းချင်းကိလေသာအထူပန်းနဲ့ပဲချင်းချင်းချင်းတော့အများကြီးပေါ့နော်ဒါကိုကျမ်းမောင်းမြောင်များစွာကစုပြီးတော့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဇယိုက်ဆိုတဲ့သဘောတရားလေးကိုမြန်မြန်ဆန်ဆန်နဲ့ခီးတော့ပေါ့မြန်မြန်ဆန်ဆန်နဲ့သိအောင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးက23နှစ်61 24နှစ်60တခုနှစ်မှာနေရတ္တိဟောပေးခဲ့တယ်လို့အားလုံးသူတော်ကောင်းတို့မှတ်ရမယ်နော်အာစရိယကုနောအနန္တောသူတော်ကောင်းတို့ဥစဉ်တို့ကိုယ့်ရဲ့ဉာဏ်တော်နဲ့ကိုယ့်ရဲ့အသိနဲ့ဆိုရင်တော့ပြိဋကသုံးပုံမှာသွားပြီးတော့ရှားနေမယ်။ဒါကတော့တုတ်တန်ကလာတယ်၊ဒါကတော့ဝဏ္ဏီကလာတယ်၊ဒါကတော့ပြိဓမ္မာကလာတယ်။ပြိဓမ္မာတော့ဘယ်သူကဘယ်လိုဆိုတယ်၊ဘယ်ကျမ်းကဘယ်လိုဆိုတယ်ဆိုတာကိုယ်ကိုယ်တိုင်ကျမ်းကြီးဖို့ဆိုတာလွယ်ပါမလား။လွယ်ပါဘူးခင်ဗျ။ဆရာတော်ကြီးကတော့ကျမ်းနေကိုယ်ညှိပြီးသွားတယ်နော်။ကျမ်းကလည်းတက်တယ်၊ကျမ်းကလည်းညှိတတ်တယ်။ညှိတဲ့အတိုင်းလည်းသိတယ်၊သိတဲ့အတိုင်းလည်းကျင့်တယ်ကျင့်တဲ့အတိုင်းလည်းပဲကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးခန္ဓာဝင်ချတဲ့နေရာမှာအယိုးတော်သားတော်အသွေးတော်ကနေဓာတ်တော်တွေကြားပြီးတော့
အလုံးမဲ့လူပညာကြီးရဟန်းပညာရှိတွေကအလုံးလက်ခံပေးထားတဲ့အရဟန္တတဆူဆိုပြီးတော့အနှစ်ရှိရတထောင်မှာတဘာသာပေါ်ခဲ့လို့သူတော်ကောင်းတို့ဦးဇင်းတို့ယနေ့သဗ္ဗုရိတုပါတန်တေဝဆိုတဲ့ရာခဲ့တဲ့ဒုံလဘကြီးနဲ့သူတော်ကောင်းကြီးကိုအတန်တော်တွေသူတော်ကောင်းတို့ကြားခွင့်မရဘူးလားမရပါဘူးသူတော်ကောင်းနဲ့ကြုံခွင့်ရောမရဘူးလားမရပါဘူးအဲ့တော့ဆရာတော်ကြီးကဗာမင်းလေဆိုတဲ့အခါကျတော့အဲ့တော့အ
သေးဘူးတဲ့ဗျာနော်အဲ့တော့ဆရာတော်ကြီးကဘာမင်းလဲရှုလို့ရပါတယ်တဲ့ဆရာတော်ကြီးမိန်တာနော်ပထမဘွေထဲမှာအဲ့တော့ဆရာတော်ကြီးမိန်ခဲ့တာ23နှစ်61ပထမဘွေထဲမှာဘာမင်းလဲဆိုရင်ရှုပါတယ်တဲ့ခန္ဓာ၅ပါးရှုရတာပဲတဲ့အဲ့တော့ရှုတော့ရှုတာပဲတဲ့မရှုနဲ့လို့ပြောတာမဟုတ်ပါဘူးတဲ့မြန်မြန်ခရီးရောက်ချင်တော့ဇယိုက်နဲ့ကမ္မထံချိန်ပြီရှုတာကတော့ကုသိုလ်လည်းဖြစ်ပါတယ်လမ်းကြောင်းလည်းပဲအဲ့တော့တည့်ရင်တည့်သွားပါတယ်ဒါကြောင့်သူတော်ကောင်းတို့ဦးဇင်းတို့ရှောက်လန်းတဲ့လမ်းကမရောက်ဖဲနေမှလားရောက်မှာလားမှန်ပါဗျာအဲ့တော့ရောက်တာကတော့ရောက်မှာပါမိမိတို့တက်တန်းတူတူအဲ့တော့တက်တန်းကခက်တူတူခက်ခူကိုမနေလိုက်ပါနဲ့ဆိုတဲ့အတိုင်းပဲအဲ့တော့တက်တန်းတူတဲ့ကာလမှာမြင်မြန်ဆန်ဆန်ခီးပေါက်ပြီးတော့မြင်မြန်ဆန်ဆန်ရှုမှတ်ဖို့မလိုဘူးလားမှန်ပါဗျာအဲ့တော့ဒီနေရာမှာဘုရားရှင်ကိုရောမကြီးကသတိပဋ္ဌာန်၄ပါးကိုဘယ်တော့ကြောင့်ဟောရတာလဲဆိုရင်ပုဂ္ဂိုလ်နဲ့ဇယိုက်မတူလို့ပြောပါလေပုဂ္ဂိုလ်နဲ့ဇယိုက်ဆိုတာတော့မဦးစင်းတို့ဒီယောဂီပုဂ္ဂိုလ်ကဒီဇယိုက်ရှိပါတယ်အဲ့တော့ဒီပုဂ္ဂိုလ်ကတော့ဒီဇယိုက်ရှိပါတယ်အဲ့တော့ဇယိုက်တွေရှိပါတယ်ဆိုတာကိုဖယားရှင်ကိုတော်မြတ်ကြီးပဲဓာတ်ရိုက်ညွန်ပြလို့ရတယ်ဒါမှတ်ရမယ်နော်အဲ့ဒါဖယားရှင်ကိုတော်မြတ်ကြီးရဲ့အရာပါဖယားကတော့ရှုမှတ်ပေးနိုင်တယ်ဒီပုဂ္ဂိုလ်မှာဒီဇယိုက်ရှိလို့အဲ့တော့မင်းတို့ဒီကိလေသာကလည်းထူတယ်ညာကလည်းထိုင်တယ်ကာနုပဒနာရှုဟိအဲ့ဒီသဘောတရားမျိုးပေါ့နော်လောဘစရိုက်အာကြည့်တယ်ဟိဝေဒနာရှုဟိဒိဋ္ဌိစရိုက်အာကြည့်တယ်စိတ်ရှုဟိအဲ့ဒါကတော့ဘုရားရှင်ကိုရောမကြီးကဓာတ်ရိုက်ညွန်ပြပေးနိုင်တယ်ကျန်တဲ့အက္ခတာဝကမဟာတာဝကတွေတောင်မှဓာတ်ရိုက်ညွန်ပြပြီးမပေးနိုင်ဘူးအဲ့တော့ကျန်တဲ့ဥစ္စုတို့သူတော်ကောင်းကြီးတွေလည်းမပေးနိုင်ဘူးဒါပေမဲ့ဘုရားရှင်ကိုရောမကြီးဟောခဲ့တဲ့အတိုင်းတဆင့်ပြန်လည်ပြီးတော့ဒီဟာကဒီလိုဆိုပါတယ်ဒီကျမ်းကဒီလိုဆိုပါတယ်ဒီဇယိုက်နဲ့ရှုကြည့်ပါလို့တော့တဆင့်ညွန်ပြလို့တော့မရဘူးလားမရပါဘူးခင်ဗျာဒါရိုက်ပေးလို့ရရဲ့လားမရပါဘူးမရပါဘူးတဲ့ဒါရိုက်ပေးလို့ရတာကတော့ဘုရားရှင်ကိုရောမကြီးရဲ့ဉာဏ်ရပါတဲ့ဘုရားရှင်ကိုရောမကြီးရဲ့အိန္ဒြိယပရောပရိယတိဉာဏ်လို့သုံးထားတယ်နော်အဲနောက်ပြီးတော့ဥစ္စုံတော့အတယနုတယဉာဏ်လို့လည်းဟောမှာရှိပါသေးတယ်နော်ဟောကပရစိတ်တဝိဇာဏဉာဏ်နေလို့ဒါဘုရားရှင်ကိုရောမကြီးရဲ့ဉာဏ်အရာတွေပါအိန္ဒိယပရောပရိယဉာဏ်ဆိုတာပုဂ္ဂိုလ်တည်းအိန္ဒိယအနုရင်ကိုသိတယ်။ဒါကြောင့်ဘုရားရှင်ကိုရောမကြီးကတရားဟောရမယ်ဆိုရင်ဦးဇင်းတို့ဟောဗမာဦးဇင်းတို့ဓမ္မဝရပါဠိအဋ္ဌကရာမှာယကန်းတယ်လေးကိုဥမာပြီးတော့ဟောတဲ့တရားတွေမှာပါတာပဲ။ကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ရှိမယ်ဆိုဘုရားကစောင့်ပြီးတော့နေတာ။အဲ့တော့သူ့ရဲ့အိန္ဒိယသူ့ရဲ့အနုရင်သူ့ရဲ့ဇယိုက်ကိုလည်းသိတဲ့အတွက်ကြောင့်ဒီနေ့ဘာတရားဟောရင်ဘယ်လိုကျွတ်တန်းဝင်မယ်ဆိုတာကိုတော့ဘုရားရှင်ကိုရောမကြီးကသိတော်မူတယ်အဲ့တော့တရားမောပဲနဲ့စောင့်နေပြီဆိုရင်ဘုရားအဲ့ဒီနေ့ကအကြောင်းရှိလို့တဲ့ဗျာနော်အဲ့တော့ဦးဇင်းတို့အာလဝေပြီးအကလောကနတ်ကွန်းအနိမာကုမာရီရကန်းတယ်မာလီကအိမ်ကနေပြီးတော့ထွက်လာတော့ဘုရားကစောင့်တော်မူရှာတယ်အဲ့တော့အဲ့ဒီကလေးမလေးမှာဘာကြောင့်ဘုရားရှင်ကိုရောမကြီးကစောင့်ပေးရတာလဲဆိုရင်အဲ့ဒီသမီးလေးမှာသောတာပန်တိမဲ့အကြောင်းပါလာလို့တဲ့ဘာကြောင့်ပါလာလဲသောတာပန်တိမဲ့အကြောင်းပါလာလို့ဘာကြောင့်လဲဆိုတော့ဦးဇင်းတို့အဲ့ဒီဇက်တော်လေးပြန်ကြည့်မယ်ဆိုရင်ဦးဇင်းတို့ဟောထားတဲ့တရားလေးရှိတယ်ဘယ်ကလာလို့ဘယ်ဟုသွားမှလဲအလုံးသောတတ္တဝါအနတ္တတွေဟာဘယ်ဘဝကလာခဲ့မှလဲမသိခဲ့ဘူးပြန်ရင်ဘယ်သို့ပြန်ညာမှလဲမသိကြဘူးဒီလိုနဲ့တန်ត្រာမှာဝဲလေခက်ပြီးတော့လဲနေကြတယ်အဲ့ဒါညာပွဲတွေမှာကျေးဇူးဆက်ပါတယ်ကိုယ်ကကြောညာအဲ့ချင်းပါဆိုလို့နော်အဲ့တော့အဲ့ဒီကလေးမလို့ဖျားရှင်ကိုယ်တော်မရစောင့်တော်မူတယ်ကုမာရီရကန်းတယ်မလေးကိုအဲ့တော့သူရောက်ရောက်ချင်းပဲဘာကြောင့်စောင့်တာလဲဆိုတော့အဲ့ဒီအာလဝေပြီးအက္ခလောကနဂုံးမှာလွန်ခဲ့တဲ့၃နှစ်ကျော်ကဘုရားကမရဏနုတိဘာဝနာကမ္မဋ္ဌာန်းပေါ်မြောက်ကိုတရားဟောခဲ့တယ်။သုံးနှစ်ပြည့်မှဘုရားကပြန်လာတယ်။လာတဲ့အခါကျတော့အဲ့ဒီကလေးမလေးရဲ့နှလုံးသားထဲမှာဉာဏ်လေးကရင့်တန်နေတာ။သင်ခြင်းတရားကိုမြေတန်းပွားမြေတန်းပွား။အဲ့တော့ဉာဏ်လေးကထက်သင်ခြင်းတရားကိုမြေတန်းပွား။သုံးနှစ်တိတိနှလုံးသွင်းအာရီကကောင်းတော့ဘုရားနဲ့တွေ့တော့အချိန်ကလည်းတန်သွားတယ်။တန်တော့ဘုရားရှင်ကိုရောမကြီးအဲ့ဒီမှာမေးဖြေလေးလို့တရားဟောလိုက်တာ။အဲ့ဒီမှာပဲသောတာပန်တည်သွားတယ်ဒိဋ္ဌိနဲ့ဝိသကိစ္စပယ်။နောက်ရက်ကိုင်းဝင်ရောက်ရောက်တော့သူ့ဖေကြီးရအဲ့တော့ကြောလာနဲ့ရက်လိုက်တဲ့လွန်းနဲ့လက်ထက်ကကင်ပြီးဆွတ်လွတ်လိုက်တာရင်ဝတ်တဲ့တဲ့မှန်ပြီးအဲ့ဒီမှာသေတော့တာပဲနော်သေမယ်ကြောင်းလဲပါတယ်သောတာပန်တိမယ်ကြောင်းလဲပါတယ်ဒါပေမဲ့အသေးမူးဝင်ဘာဘူးသာ
โอ้ได้อย่างตรอกองนูอุซินนูก็တော့ลงยามแม่ตาวินกูชูซายามแม่ตาวินกูตาวินเบะไม่ดีได้ยังติอย่างลีลาติเพียงขนาดว่าบ่ยอมไม่ได้ตบอเตียะมีว่าพระชินกูว่าอินทรีอนุชินกูติเออแล้วดิปุ๊กก็တော့ดิชินเตียะฮ้อโลไม่ยาได้กูဒီဘုရားဒီရှင်တရားဟောလို့ရပြီအဲ့တော့ဝက်ကလီယန်တော်တို့တရားဟောတဲ့နေရာကြည့်ပေါ်ပြန်เนาะဘုရားကသူ့ကိုကြီးညိုလွန်းလို့ကိုအကြောင်းတော်ကနှင်ထုတ်ပြရတာသရောင်းတို့เนาะအဲ့တော့အဲ့ဒီစကလုံးကြတော့တမျိုးမနေနဲ့ဘုရားကသူ့ကိုကြီးညိုတဲ့ခါကျဝက်ကလီယန်တော်ပြောတယ်ရှင်သာဝက်ကလီငါဘုရားကိုကြီးညိုဦးနဲ့တရားတရားပဲရှိသေးတယ်ကုသိုလ်ပဲရမယ်အဲ့တော့ရှင်သာဝက်ကလီသင်ကိုယ်တိုင်ခန္ဓာပေါ်ဉာဏ်ရအောင်ကြိုးစားတယ်အဲ့တော့သင်ရဲ့နှလုံးသားထဲမှာတရားမြင်လာတဲ့တနေ့ဟာငါဖျားကိုတကယ်လက်တွေ့စင်စစ်ဖူးတွေ့ရတယ်နေပဲအခုချိန်မှာသင်ဖူးမြော်နေတဲ့ငါဖျားရှင်ကိုရမကြီးသင်ဖူးမြော်နေတယ်ဆိုတာကငါဖျားရှင်ကိုရမကြီးလည်းအိဋ္ဌဒုက္ခအနတ္တပါပဲဝကလိရဲ့အတုပဒုက္ခသစ္စာပါပဲတဲ့ဖျားရှင်ကိုရမကြီးရဲ့ခန္ဓာလည်းဘာသစ္စာပြောပြောဘာသစ္စာလဲအဲ့ဒီမှာဝကလိရန်တော်ကစောကတော့လက်မခံဘူးသူကသာသနာပေါင်းတဲ့သူဝင်လာတာတော့မှဖျားရှင်ကိုရမကြီးကိုကြီးညိုလွန်းလို့စီးစင်ဥစ္စာတွေစွန့်ဆွေမျိုးတွေစွန့်ဆွန်းစားခြင်းနဲ့အဲ့တော့ဆွန်းစားတဲ့အချိန်နဲ့အဲ့ချိန်မှာပါကျန်တဲ့ရှင်ဆွန့်ငံသွားချိန်မှာပါဖရာနာပဲနေတာဗျာနော်ဒါကြောင့်သူ့ရဲ့အကြောင်းကလည်းပါဖရာကိုသိပြီးတော့ကြီးညိုတာဒါတော့ဘုရားရှင်ကိုတော့မရတရားအမထုတ်လို့နင်ထုတ်တာဘာမထုတ်လို့လဲတရားအမထုတ်ကျောင်းတော်ကနေပြီးတော့အဲ့ဒီမှာသွားမင်းကျောင်းကထွက်သွားအဲ့တော့နင်ထုတ်တယ်ဆိုတာအကြောင်းရှိတယ်သူ့ရဲ့အိန္ဒြေအနုယံအချိန်ခါကမကြသေးလို့ဟောအိန္ဒြေအချိန်ခါလဲကြာဘုရားရှင်ကဝက်ကလိယံတော်အဲ့တော့သူ့ကိုယ်သူတေချောင်းကြံစီကအနာလေးအချိန်ခါရောက်တော့လိုင်းပြီးတော့တရားဟောလိုက်တာအဲ့ဒီအိန္ဒြေတွေကညင်ညွတ်သွားတယ်သူ့ရဲ့ဇေယျကကိုက်ညိသွားဒီအချိန်မှာဒါပေးသင့်ပြီသူညံရှင်းသင့်ပြီရှင်သာဝကလိအဲ့ဒီမှာတရားပေးလိုက်တာသူတော်ကောင်းတွေခန္ဓာပေါ်ညံရောက်အောင်ကြိုးစားပြီးတော့သောတာပန်တက္ကတာကအနာဂံယဟန္တာဆင်းစီဖြစ်ရတယ်ဆိုတာအိန္ဒြေညင်ညွတ်သွားလို့ပြောပါလေအဲ့တော့ဇေယျနဲ့ကိုက်ညိတဲ့ကမ္မထံကိုမပေးရဘူးလားအဲ့ဒီလိုပါပဲဦးဇင်းတို့ဘုရားရှင်ကတော့မယ်ဇက်တော်တွေထုတ်မယ်ဆိုရင်အများကြီးရှိတယ်အဲ့တော့ဘုရားကတော့သိတယ်ဒီပုဂ္ဂိုလ်ကဒါပေးသင့်တယ်အဲ့တော့ဒီပုဂ္ဂိုလ်ကတော့ဘေကမဏ္ဍကိုပေးသင့်တယ်ဆိုတာသိတော်မူတယ်နော်အဲ့ဒါကိုကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကတော့ဘယ်လိုသုံးသပ်ထားလဲဆိုရင်သူတော်ကောင်းတို့ဥစွန်းတို့တက်ကတော့အဲ့တော့ဇယိုင်းနဲ့ကမ္မထံချိန်ကြည့်ပါတဲ့အဲ့တော့ချိန်ကြည့်ပြီးတော့လေအလုံးနဲ့လေချိန်ရမယ်တဲ့ဘာနဲ့လဲချိန်ရမလဲအဲ့တော့ဓာတ်ရိုက်ညွန်ပြနိုင်တာကတော့ဘုရားရှင်ကိုတော်မကြီးရဲ့အရာဒါမှတ်ခဲ့နော်ကမရန်ဆရာကနေပြီးတော့ဓာတ်ရိုက်ပြီးလို့ရရဲ့လားမရပါဘူးဖះဟောတဲ့အတိုင်းတဆင်ပြီးလို့တော့မရဘူးလားဒါကဘုရားရှင်ဗုဒ္ဓမကြီးရဲ့အိန္ဒိယပရောပတိယနေညံနေအာသယာနုတိယညံနေပရစိတ်တဝိဇာဏညံနေဆိုတာဒါဘုရားရှင်ဗုဒ္ဓမကြီးရဲ့အရာတွေပါနော်ဒါလေးလေးတဆင်ဘုသူရမှတ်ထားခဲ့တဆင်သွားတဲ့အခါကျတော့ဇယိုင်းနဲ့ကမထမ်းမှာနံပါတ်၄ကိလေသာကလည်းထူပြောနေတယ်ကိလေသာကလည်းဘာလဲညံကလည်းထိုင်းတယ်ပြောပါလေအဲ့ဒါဆိုရင်ဘာရှိရမလဲကာယ ानु ပတ္တနာတတိပတ္တာပြောပါလေကာယ ानु ပတ္တနာကိလေသာကလည်းထူတယ်ဉာဏ်ကလည်းထိုင်းကိလေသာကလည်းထူပြောဉာဏ်ကလည်းထိုင်းဆိုတာသူတော်ကောင်းတို့ဒီခေတ်ဒီကာလရှုမှတ်မယ်ဆိုရင်တော့ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကတော့ကာယ ानु ပတ္တနာအကောင်းဆုံးပါပဲတဲ့ဘာကြောင့်လဲဆိုတော့ကိလေသာအင်မတန်ထူပြောတဲ့ကာလရောက်နေလို့အစင်းနဲ့ပတ်သက်လို့လည်းအစင်းမျိုးအတန်နဲ့ပတ်သက်အတန်မျိုးမျိုးအနဲ့ရတာဒုတိယဇာနဲ့အာယုံ၅ပါးကာမုန်တရားတွေကအနယ်လားအများကြီးလားအဲ့တော့ကိလေသာထူပြောတဲ့ကာလပြောပါလေကိလေသာထူပြောတဲ့ကာလဉာဏ်ဆိုတာလဲပိတ်မောင်းနေတာအမြဲတမ်းပူပန်နေရတာအမြဲတမ်းကြောင်းကျနေရတာမနံမိုးလဲအိယာတာမျက်နှာတိတာဆိုင်မျိုးတို့အမြဲတမ်းပူပန်ဉာဏ်တွေကပိတ်နေတယ်နော်အိယာထကရေစားဖို့တွေလောက်ရတယ်ဝတ်ဖို့တွေနေဖို့တွေလောက်ရတယ်အဲ့တော့သွားပြီးတော့ဟာရေမလာရလားဟဲ့မီးမလာရလားဟဲ့အဲ့တော့ဆင်းမပြေလားဟဲ့ဘယ်ရှင်ဘယ်သွားမလဲဟာယုံကသွားအောင်မဟဲ့ကားကလည်းကြက်တယ်ဟဲ့ဒါတွေအမြဲတမ်းပဲအမြဲတမ်းပိတ်မောင်းနေတာနော်ဘာလို့ဆိုတော့လမ်းတစ်ခုသွားရင်သွားရင်မလွယ်တော့ဘူးရှင်တော့လည်းမဟုတ်တော့ဘူးနော်သွားပြီးစိတ်ထဲမှာပူပန်နေရတယ်ကြောင်းကျနေရတာရောက်မှရောက်ပါမလားဟုတ်မှဟုတ်ပါမလားသွားလို့မှဆင်ပြေရပါမလားအမြဲတမ်းစိုးရင်ကြောင်းကျမှုတွေနဲ့ညံကပိတ်နေပြီတဲ့ဘာကပိတ်နေလဲရန်ကုန်မြို့ကားပိတ်တာစောင့်ရင်ရသေးတယ်နော်အဲ့တော့ညံပိတ်လို့တော့မလွယ်ဘူးနဲ့တူတယ်အဲ့တော့ညံမပိတ်စင်းနဲ့ဗျညံပွင့်နေရမယ်ညံဘာလို့နေရမလဲညံပွင့်နေတယ်ဆိုရင်ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကတရားများများနာပေးပါပြောပါလေတရားများများနာရတဲ့တရားတခြားတရားလားသစ္စာတရားလားခန္ဓာဝါဘာရောက်ကြိုးစားမလဲမှတ်ထားသူတော်ကောင်းတို့ညံပွင့်အောင်ကြိုးစားတာတရားများများနာတာကျင့်တာ
进门他不顺眼，在机里楞开边里，在机里歪了。哎，咱没路也白问你，走到黄路也白问你，过里大也白问你，面上对下来没咯？哎，到江家木、张家木、苏人木、不苏木、吴军木里面，皮边老板对俺你说的，顾客那不顾客来买在那里一边嘛？那龙头你个来嘛？比如没要点、没要太点，白里外加下点熟了，啊，露露啦，讲究啦，讲讲个露啦，没讲个露啦。他讲阿里困意啊，我说你不要把他提了，我了，明白那个嘛呗？试试也那嘛的。现在南安的孙，还到崩得了苗种，这三苗种呢，撇单你呀啦，还到在几笔孙子罗，这下楼啊慢慢的屋，这下的嘛那楼东也慢慢的屋，他这个我孙子后来啥东西嘛发来了，这有笔孙，还到阿里这有笔嘛的修，在几点破里破里孙，不然话他没得，在几点破里破里孙，爬楼大的孙，都也亲的，绵绵光楼，一年嘛都拍着给你谈说呢，喏，还到老板他里呢谈说不，亲的够那不别喏。哎，老头子，我那孙子的，空也留意了，也没留啦。他讲，这个这个啦，过夜提拉瓦达，不拉瓦达，哪样里个？今年里边西巴的，都罗讲的喏。他讲，都罗讲那孙子也等等嘛，这今年里的嘛，古个八棍呀，尼棍呀，比着。吉里达年里嘛，被巴的呢。这个老古嘛嘞，吉里达个嘞，土嘞，年个嘞，太年生，巴西嘛嘞。该呀，努巴达那，达里巴达，要不嘞？巴讲该呀，努巴达那，修改哪里生？修业皮皮干，你贵的，别玩了。男业皮皮干，皮皮干，面生的，别玩了。那修业皮皮干，天下的，别玩了。男业皮皮干，最美的，男业皮皮玩了。最美的，女人的不喏，修业皮皮干，天来的，面来的。哪里现在开的开的，俺们伢的伢的，谁个一个呢？某个呢？几个呢？俺们呢？不个呢？看哪里嘛，跑偏的他妈的个，西头往呢，南头往没走过呢，偏来的他妈的，看哪里嘛没修啦？呀，面来的，天来的，天下的，阿里头跑的哦，他讲已经修开呢喏，吉利达个嘞，出嘞，年个嘞，贪，要不嘞？哎，那边的我说呢，那边呢，年个嘞，贪呢嘞，这里是呀，阿吉嘞。这修个年啊，一门人贪呢，贪那边嘛，都个地里在个嘞，阿基也多，地里在不多了喏。还有俺们听呢，俺爸妈路嘞，还有俺那边嘛烂嘞，还有俺们爸妈路嘞，地里嘛，你说俺们叫乌了，俺路啥贪啥味了，把偏你了嘞。啊，啥意思？没得看那个烟头那么修了，修了为了修什么喏？还有等俺呢，俺说说不了，俺们爸爸没比俺爸罗嘞，不用嘞。俺们爸爸比俺爸罗嘞，白哈妈妈比有，哎呦，等俺那孙女嘞，下来得力了，巴里老爷嘞，俺爸妈皮嘛，哎呀，巴西来的，彪彪巴西来的，白多是嘞，俺爸妈皮嘛，白老里老么子，俺爸妈皮嘛，哎呦，多么哎，俺爸老皮的光哩，大年不得嘞，老么哎，李大哥，俺爸妈皮大，大俺爸爸妈老大蘑菇。不是啊，这样好呢。爸爸，弟弟，弟弟，我们不是这样好了。弟弟个，这样好呢的。哎，老，咱们也多没，说了，咱们也来生下来嘛，屋里俺来多嘛，皮嘛吧。这下也得力了，弟弟也得力。我这边生下来，俺多嘛，龙眼皮嘛，不是也得力了。后边生下来，俺们娃龙嘛，皮皮啊，不是也得力了。哦，一年嘛来，吃一表一说了，俺爸我嘛皮大，我皮啊，不是也得力了。我大姨妈，哎妈，西妈母给啥嘞？俺妈爸妈比比俺母，谁在里嘞？哟，狗奶妈妈啦，没狗奶嘞，别说王爷，还有别东西啊？喏，这啥子来了？爹地在，那今朝全部说了，别一个爹地在个，对阿姐嘞，别哈嘞，阿弟爹地个嘞，干白马干咩？西马干咩嘞？别白嘞，看哪不能吧？看哪个爸妈爹地个干白马干咩嘞？谁嘛干嘛？人家来谈的，这里阿姐嘛了，人家谈不变喏。这里的阿姐嘞，说阿弟不过把笑嘛。谁打努巴在哪？在里边的，要不要嘞？这边呢，我说阿爸我妈骗嘛，阿老妈。
ငါလောင်မှဖြစ်မှာငါထိုင်မှဖြစ်မှာအဲ့တော့အိမ်ထဲမှာလေတခါရောအဲ့ဒိဋ္ဌိကသွားပြီးတော့အိမ်နေဟောတာမို့ဘေးရင်သွားဟောသေးရန်အိမ်မှာလေကျမမရှိလို့ရာကိုမရတာကျွန်တော်မရှိလို့ဖြစ်ကိုမဖြစ်တာအဲ့တော့တွေးပါဦးမယ်ကျွန်တော်တည်သွားရင်ရောကျမတည်သွားရင်ရောအဲ့ဒါလဲသူ့အောင်ပြီးသွားပြန်အဲ့တော့တည်သွားတဲ့လူကြီးသွားပြီးတော့ဟဲ့ထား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 သန်းထားသန်းနင်းပါလို့ပြီးသွားလာမေးကြည့်မယ်ဆိုရင် तू ကထပ်ပြမဟုတ်တယ်ကျမမသေးခြင်းမဲနဲ့တည်သွားတာအဲ့တော့เนาะတခြားစရာလားဒိဋ္ဌိစရာလားဒိဋ္ဌိစရာပါဘုရားအဲ့တော့ဒိဋ္ဌိစရာအာကြည့်ပြီဆိုရင်ဘာရှိရမှာစိတ်တာနုပသနာတတိပံကိုယ့်ရဲ့စိတ်ကိုကိုစည်းစစ်ပါတဲ့ပြောပါလေကိုယ့်ရဲ့စိတ်ကိုကိုစည်းစစ်ပါဘယ်တရားရှိတယ်ဆိုတော့ဥစဉ်တော့ဟောပေုံပဲရှိမှာဓာတ်ရိုက်ကသူတော်ကောင်းတို့ကိုကုကိုကိုသိနိုင်တယ်เนาะစိတ်ကိုစောင့်ရှောက်နိဗ္ဗာန်ရောက်စိတ်ကိုပြုပြင်နိဗ္ဗာန်မြင်တဲ့ဒါကြောင့်နိဗ္ဗာန်ကိုမြင်ခြင်းနဲ့နိဗ္ဗာန်ကိုဝင်ခြင်းမှာလဲဆိုရင်ဘာလို့ဆောင်းမှာစိတ်ကိုစောင့်ရှောက်ရမယ်ပြောပါလေစိတ်ကိုစောင့်ရှောက်အဲဒါကြောင့်ဒိဋ္ဌိစရာအာကြည့်တဲ့ဘုရားစိတ်ကိုရှုလိုက်ပါတဲ့ဒီဘက်ကဥစ္စံတော့လောဘစိတ်ရိုက်အဲတော့ဉာဏ်ကတော့ထပ်ပါရဲ့လောဘစိတ်ရိုက်အာကြည့်ရင်ဝေဒနာနုပတနာတတိပတံလောဘစိတ်ရိုက်ဆိုတာမြင်မြင်သမျှလိုချင်နေတာအဲတော့မြင်တဲ့လောဘရဲ့တတိပဲနော်အဲဘယ်တဲ့ဆိုရင်ဘယ်တဲ့ဘယ်တဲ့ဘယ်တဲ့ဆိုရင် तू ကအဲ့တော့ခန္ဓာကတော့ဖြစ်ရဖြစ်ပေါ့အဲ့တော့မိမိရဲ့ခန္ဓာကဘယ်လိုပဲဖြစ်ဖြစ်ဖြစ်နေနေဒီကကတော့ငါစီးပွားရေးလေးအစဉ်ပြေဖို့စီးပွားရေးလေးဖြစ်ဖို့ပဲအဲ့တော့စီးပွားရေးအစဉ်ပြေမှဟဲ့မလွယ်ဘူးလူတန်းစီးစီးသူတန်းစီးစီးနေရဖို့ရှာရဖွေရလှုပ်ရရှာရရုန်းကန်ရအောင်မှမလွယ်ဘူး तू ကလောဘစရာအာကြီးတယ်ဘာစရာအာကြီးอ่ะ तू ကစီးပွားရေးနဲ့ချိန်နေကုန်တာပြောပါလေလေเออชิมแม่ကြည့်လိုက်ကြည့်ရသီးပွားရင်းနဲ့ရှင်နေကုန်တဲ့သူမှတရားအထုတ်မှာမေ့တရားရှုမှတ်မှာမေ့တရားဘာဝနာပွားများမှာမေ့နေတာအဲ့ဒါဘာဆက်လဲလောဘစရိုက်ပြောပါလေလောဘစရိုက်သူများတက်လွန်ခဲ့တာပြောတာเนาะအဲ့တော့သူများကတကယ်လို့လောဘနဲ့တော့စီးပွားရှာတာပဲအစင်မပြေခဲ့ရင်အကြောင်းကျိုးစီစဉ်ညတယ်အဲ့လောက်လေးနဲ့တော်ပြီလေဒါငါနဲ့အကြောင်းကဒီလိုပဲထိုက်တန်လို့ငါရဲ့ရှုတရားကဒီလိုပဲရှိလို့ငါထိုက်တန်လို့ပဲအကြောင်းနဲ့ကျိုးပဲအစဉ်ပြေရင်လည်းကြောင်းနေကြောအစဉ်ပြေရင်လည်းကြောင်းနေကြောအဲ့ဒီစီခြင်းမျိုးမရှိဘူးမရဘူးဆိုရင်လောဘရဲ့နှိမ့်ဆက်မှုကြောင်းငငမရတွေဖြစ်လို့အဲ့တော့လောဘတွေနှိမ့်ဆက်လာပြီဆိုရင်မရမရအောင်လုပ်မှာမဖြစ်မနေနိုင်အောင်ငါလုပ်မယ်တခြားရဲ့တတ္တိလားလောဘရဲ့တတ္တိလားအဲ့တော့လောဘစိတ်ကအာကြည့်ပြီဆိုရင်ဘာလို့ရှိရမှာလဲဝေဒနာနုပတနာတတိပတံပြောပါလေဝေဒနာနုပတနာဒါကြောင့်လောဘရဲ့တတ္တိကြောင့်တချို့စီးပွားတွေမျိုးစုံသွားပြီးတော့ရှာနေကြတာပဲအဲ့တော့ဥမာသွားချလိုက်ဒီမှာသွားချလိုက်အဲ့တော့သူတော်ကောင်းတို့ဥစဉ်ဟာဒီကနေပြီးတော့ပြပရချာနိုင်ငံရေးဆက်သွားပြီးတော့ရှာနေရတယ်ဆိုတာလဲဘာရဲ့တတိလဲပြောပြောဘာရဲ့တတိလဲမှတ်ထားဗျာမေတို့ယောဂီတို့ဥစဉ်တို့အဲ့ဒီလောဘဆိုတဲ့တရားကအဲ့တော့မသေးခင်လဲသူတော်ကောင်းတို့လုံးချာပတ်ချာလဲနေအောင်ခိုင်းအောင်ပါနောက်ဆုံးကြော်လဲနောက်ဆုံးမလုံနိုင်တော့ဘူးဆိုရင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးက17ရက်8လ60မှာအဲ့ဒီလောဘရဲ့တတိကခမည်းတော်ကိုနောက်ဆုံးဘာမှမလုပ်နိုင်ဘူးဆိုရင်တောင်မွေးထောက်ပြီးတော့ခိုင်းအောင်ပါဘာတော့ခိုင်းအောင်တောင်မွေးထောက်ပြီးတော့မရဘူးဆိုရင်ခမည်းတော်မျက်မှန်တက်ပြီးခိုင်းအောင်ပါတဲ့ဘာတက်ခိုင်းအောင်ပါမျက်မှန်တက်ဘယ်သူကခိုင်းမှာမလောဘလောဘဘယ်သူခိုင်းမှာလဲလောဘဆိုတာတခြားလားတဏှာလားလုံးဟဲ့ရှောင်းဟဲ့လှုပ်ရှောင်းဟဲ့မသေးခင်မှာလဲသူတော်ကောင်းတို့ဥစဉ်တို့ကိုအမြဲတမ်းနှိမ့်ဆက်လို့သင်လဲလောဘနဲ့သေးပြီဆိုရင်သူတော်ကောင်းတို့တခြားလားပြိတ္တာခံတာဘာရဲ့တတိယလောဘရဲ့တတိယပြောပါလေလောဘရဲ့တတိယအဲ့တော့နေ့တိုင်းမအားနိုင်မလှုပ်ရှားနေအောင်နေ့စဉ်နေ့တိုင်းခိုင်းနေတာဘာစုရဲ့တတိယလောဘရဲ့တတိယအဲ့ဒီလောဘတွေအာကြည့်လာပြီဆိုရင်အဲ့လောဘအာကြည့်တဲ့ဘုကဘာကိုရှုရမှာလဲဝေဒနာနုပတနာတတိပတ္တပြောပါလေဝေဒနာနုပတနာညဉ့်လေးကတော့ထိုက်လျောက်ရှိပါတယ်ညဉ့်ကတော့ရှိပါတယ်ဒါပေမဲ့လောဘစရာအာကြည့်နေရလောဘနဲ့ဆိုရင်လောဘကိုဦးစားပေးတာပေါ့နော်အဲ့ဒါဆိုရင်အဲ့ဒီဘုကဘာရှုရမှာလဲဝေဒနာနုပတနာတတိပဋ္ဌာဟောဒီဘက်ကဥစဉ်တို့ကြည့်တော့ဓမ္မာနုပတနာတတိပဋ္ဌာကိလေသာကလည်းပါတယ်ဉာဏ်ကလည်းထက်ပြောပါလေကိလေသာကလည်းပါတယ်ဉာဏ်ကလည်းထက်ပြန်ပြောပါလေကိလေသာကလည်းပါတယ်ဉာဏ်ကလည်းထက်အဲ့တော့ကိလေသာကလည်းပါတယ်ဉာဏ်ကလည်းထက်တယ်ဆိုတော့သူကတရားလေးနားလိုက်ရင်အကြောင်းအကျိုးအကောင်းဆိုးဟုတ်သည်မဟုတ်သည်မှန်သည်မှန်သည်ဝေဖန်ပိုင်းခြားစီးစင်နိုင်တဲ့ဉာဏ်ရှိတယ်ဒါကတော့ရုပ်ပဲဒါကတော့နာမ်ပဲနာလိုက်ရင်သူများတဲ့စောစောစီးစီးသိတယ်ဒါကတော့ပညာပဲဒါကတော့ပရမတ်ပဲဒါကတော့သမထဒါကတော့ဝိပဿနာတရားနဲ့တွေ့ပြီဆိုရင်သူစိတ်ထဲမှာပျော်ပြီးတော့ဉာဏ်ကထက်နေတယ်နော်အဲ့တော့ဉာဏ်ကလည်းထက်တယ်ကိလေသာကလည်းပါတယ်က
Kilida kalau pada sulamara, ni angat thani wara kilida. Apa sih jenis pahala rora? Masih ura mau guna, perlu zaman kilida sih. Ada sih ya kilida, tukan ni bila senjen naime. Acuan jo senjen naime. Bayama melong kebu. Siwa ini semua biu tu, acuan jo boleh. Tanya demi ini, acuan jo boleh. Ada dika yeji tukan dolly. Haru, tanya tida agu ya be. Ada dua kilida kalau pada ni angat le thade. Arasuin sulai doa dhamma nubadana tadi berang, ya baik le? Tadi berang mana ba? Ada lima mah ku sejane nitliyo niye kematangu, semua bu meluula. Dahgar sejane kematang mahadari berang balik atagrama, lari dan cinu bira, no? Ada hari desen udin udin cinai dekaja sejane kematangu, nauta. Cidro si mugu serobya iya do, ku ne kanyi da ku cuza jiba, seroy alu maine, no? Erau itu no cedera sih mungkin serobya iya tapi tauka asyik je dek semion serobya iya garo pamingele semion serobya iya le yuro daro tujuh batet dori jah dua dek dek erau ni ada suri babi biar no erau ni semion serobya iya belum mengele suyen tu orang itu no dia siuma dom dia barom suyen kuga saya dek lu macam je pu kuma ga balik silup sih macam tu suyen ni serobya kaya nubat dana ku suci la joye sih biar. Shouyeh Pshibyeh Gu Pshang Biyah Nyi Miyan Biro Shienneh Ma Eee Dwaare Asensi Shouyeh Suyen Gu Todavan Tivu Lanyang Di Kaya Nubadana Tadi Bata Alone Chena Pane Chena Alone Chena Sego Shuji La Sego Shuji La Sayyeh Pshibyeh Sayyeh Pshibyeh Lajji La Lajji La Lajji La Jine Shunye Ne Yeneh Ma Eee Dwaare Asensi Sayyeh Nubadana Shuma Jine Nira Gu Lote Ma Gu Pyo Nira Aya Nira Era soin kuiya todavan tiwo lanyang di seida nubadana tadi benda alone cina, panen cina. Dengan lo dah melayat itu semua piannya sesu, mesti dia nanti yang lila. Era urinau piang sube, urinaya pibya go sule sulu. Era sule ni urinaya pibya go pibya sian sian lene jene ma ini ni sesu panen. Ini mi soin era sebilo sulo, amieng ale nyi, aniga le nyi ini bi soin. Kuya kaya lantih, wirana nubadana tadi pada, tejawi todaman tibo lanchang, ada alone cina, panen cina. Eh, nasono berhema berjauhena, dhamma nubadana berjauhena, niatnya ino shubobya dhamma nubadana tadi pada, dhamma mandem cila dekha jo, dekalo kaya nubadana le shumeya, seida nubadana le shumeya, wirana nubadana le shumeya, dhamma nubadana le shumeya ino. Pian lila apa biar, halo amai. Tahu roh tau bersih mune no. Pian biro lila bi, mana bi. Nampir dahau usunu cedro sih mugu serobya ya uban ini ada pura sinomya iluraja. Usunu cedro sih ngaro alat dini ma belum mila tuin. Konye konye lau cinci de no. Eh joye pibya gu konye cik konye, eh konye tu mana no. Saya pibya gu konye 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 lau cici la. Ado ari juta cie, dah amian ture ne ture. Ado kanaya piara tapori ari ti la lima. Tiada lo nyai ini esensi yang serta atau do, tu dhamma nubandana kanya alu modal, segala biaya wina dengan biaya biaya sedema, ada semua nai dua re, umar itu seno cila do kanare ma riba ma, nani re dawali poni re, nani re dawali poni esensi show sumpah re buku ada ora, pau biane, biar baik le, korai mana, pau biane dawali be, oh pau biane dawali be, ada si show re buku ada, siasi, jinsi, angsi. Kanaga piara kalau turu be no, elok riba mau seno, cia wirena piara siapa buku ada, doka wirena, jawab aile, doka wirena, sini ada tuh show ini, china ada tuh lama be, doka wirena, elok cibo ni, cibo ni kalau tuan ini kuat orang no, dekiran piara kalau kanaga kalau inara tu kurego be, show duma kalau pop jenah, si duma kalau yadi cincin angsi, wirena duma kalau doka wirena, cibira be no. Hello, nama nubu dan nama jauh lalu modal. Tapi apa? Tapi apa? Jauh baik le? Tapi siapa dah bola? Naisan ni le, dah bola. Hei, aku amian ni le, cipi bobi, no? Siapa dah bola? Dah yang ati semua, sendi yang no. Lima lalu mesti yang awal. Hello, kan ada mah beri malih beri jalan jalan. Siapa yang no? Papa yang no? Semua yang cara be. Siapa dah bola? Yang agak cuma soh yadi cini angsa punze. Wina soh itu kah? Wina itu kah? Wina domna dah, domna dah. Hello, bagaikan dhamma nubadana nasun, tu bawa bawa biar. Hello, di dhamma dia tu orang nusun dia, kanarim ma biarlah, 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 panenlah.
ဉာဏ်နဲ့လိုက်ရမယ်ပြောပါလေဉာဏ်နဲ့ပါဒါကြောင့်ဆုံးဖြတ်ချက်မှန်ကောင်နှလုံးသွင်းမှန်အောင်ကောင်တော့အတိဆုံးအောင်အဆုံးသိအောင်တော့သင်မထားရဘူးလားသင်ထားရမှာပဲဗျာနော်ဒါကြောင့်ဦးစင်းတို့အလုံးနဲ့ချိန်ပေးတာဘာနဲ့ချိန်ပြလဲနောက်ပြီးတော့ဦးစင်းတို့ဗိဓမ္မာမှာလာတဲ့ဇယိုက်6ပါးကျန်သေးတယ်အဲ့တော့ဇယိုက်6ပါးမှာဦးစင်းတို့နံပါတ်1ကလောဘဇယိုက်နံပါတ်2ကဒေါသဇယိုက်နံပါတ်3ကမောဟဇယိုက်အဲ့တော့ဒီဘက်ကဦးစင်းတို့နံပါတ်လေးကတော့တတဇယိုက်နံပါတ်5ကဝိတ္တဇယိုက်နံပါတ်5ကပညာဇယိုက်ဆိုပြီးတော့ဇယိုက်6ပါးရှိသေးတယ်ဇယိုက်ဘယ်နှပါးလဲ6ပါးပါဒါဇယိုက်6ပါးကပြီးတော့မှလာတာနော်ဇယိုက်6ပါးနဲ့ပြန်ပြီးတော့ချိန်ကြည့်အောင်ပုဂ္ဂိုလ်နဲ့ဇယိုက်ဇယိုက်နဲ့ကမ္မထံဒါလေးတွေအသိဒါလေးတွေလမ်းစဉ်တွေကြည့်တဲ့အခါကျတော့သူတော်ကောင်းတို့အချင်းကြာလာတဲ့အမြလမ်းစဉ်လေးတွေမှန်မှန်ကန်ကန်မသိရဘူးလားအဲ့တော့ကိုကိုကိုစစ်စစ်ပေါ့ဗျာကိုဘယ်ဟာအာတန်လဲဆိုတာနော်အဲ့တော့ရှင်ရင်မရင်နဲ့ခန္ဓာဝဘာရောက်ကြိုးစားမလဲအဲ့တော့ဒီဘက်ကဦးစွန်းတို့လောဘစိတ်အစောကတည်ပြီးစားလောဘစိတ်ဆိုတာလိုချင်ရချင်မှုအားကြီးတယ်လိုချင်နဲ့ရချင်နဲ့အဲ့ဒီဘုကဘာရှိရမလဲဆိုရင်ဝေဒနာနုပဒနာတတိပဋ္ဌာန်ပြောပါလေဝေဒနာနုပဒနာဘာစိတ်အားကြီးလဲလောဘစိတ်ဘာစိတ်တယ်လဲကလိုချင်ရချင်မှုသူများတဲ့လွန်ခဲ့တယ်အဲ့တော့လောဘစိတ်အကြီးတဲ့ပုဂ္ဂိုလ်ရဲ့ချင်းဟာကတာကိုကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကအဲ့တော့ဦးစွန်းတို့ရှင်းမောင်မြောင်မြတ်စွာကထုတ်ပြီးတော့ပြောခဲ့လဲဆိုရင်လောဘစိတ်အကြီးတဲ့ပုဂ္ဂိုလ်ဟာတဲ့သူပစ္စည်းကိုသူများထိမှမကြိုက်ဘူးတဲ့နော်အဲ့တော့သူရဲ့ပစ္စည်းလေးဆိုရင်သူကထားထားတယ်သူများထိမှမကြိုက်ဘူးတက်ရတဲ့နဲ့တန်ရှင်းတဲ့နဲ့လောဘစိတ်အကြီးတဲ့နဲ့မတူဘူးနော်တချို့ကတက်ရတန်ရှင်းတယ်ဒါပေမဲ့တစ်ခုခုဖြစ်သွားရင်လည်းအကြောင်းကျိုးဆင်းရင်နိုင်တယ်လောဘတရားအကြည့်တဲ့ပုဂ္ဂိုလ်ကတော့သူပစ္စည်းသူများထိပြီဆိုရင်ဒေါသတွေအဲ့တော့ဒေါသပါဆက်လက်ကူးလာသေးတာအဲ့တော့မခံမနေနိုင်အောင်ဖြည့်ပြီးတော့အဲ့လောဘရဲ့တက်တွေသူ့မှာနှိမ့်ဆက်နေတယ်နော်အဲ့တော့သူ့ရဲ့အခန်းထဲမှာတွားပြီးတော့ကြည့်ရင်လည်းပဲတန်ရှင်းတက်ရဲ့ပြီးတော့သူပစ္စည်းတွေသူများထိတာမကြိုက်ဘူးအဲ့တော့လောဘစိတ်အကြည့်တဲ့ပုဂ္ဂိုလ်ကတော့အချိုးတွေပါသိကြိုက်တယ်နောက်တည့်ရဆွန်းစားကြံတော့တာသူများစားရှောက်ကြည့်တော့မှာအဲ့တော့ဗာစရတယ်လေလောဘစိတ်ပြောပါလေလေဒါကတော့လူတိုင်းရှိတယ်နော်ဆရာတော်ကြီးမင်းငယ်တာလောဘဖြစ်မှမကြောက်နဲ့မသိလိုက်မှကြောက်ရမယ်ဒေါသဖြစ်မှမကြောက်နဲ့မသိလိုက်မှကြောက်ရမယ်မောဟဖြစ်မှမကြောက်နဲ့မသိလိုက်မှကြောက်ရမယ်ပုထုဇဉ်ကတော့ပုထုဇဉ်စိတ်မပေါ်နိုင်ဘူးလားပေါ်တယ်နော်ဒါကလူတိုင်းတဏ္ဍာမှာရှိတယ်ချူကလွန်လွန်ကဲကဲဖြစ်တာကိုပြောပြရအောင်နော်အဲ့တော့လောဘစိတ်အကြည့်တဲ့ဘုကလမ်းသွားပြီဆိုရင်မသွားခြင်းလို့သွားခြင်းလို့လွန်လဲအဲ့တော့တုံဆိုင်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 နဲ့အဲ့ဒါသွားနေတယ်နော်အဲ့တော့သွားပြီလမ်းရှောင်ရင်လည်းခတ်ကုန်ပြီဒီနေ့ကတော့နော်အဲ့ဒါပါဆက်တယ်လောဘစိတ်ပြောပါလေလေသူကအချိုးတို့ပါတော့တိတ်ကြိုက်တယ်နော်နောက်ပြီးတော့သူကအချော့ကြိုက်တယ်ဘာကြိုက်လဲဘာဆဲအချင်းလဲလောဘဆဲအချင်းအဲ့ဒါဆိုရင်ဘာရှိရမှာလဲဝေဒနာနုပဒနာတတိပဒနာဒါကုကုကိုချိန်ကြည့်ပေါ့ဗျာနော်လောဘဆဲအချင်းအဲ့ဒါလောဘနဲ့တည်သွားရင်တော့သွားမှာပဲသူတော်ကတော့မရှုမနိုင်လောဘလောဘပါတယ်လောဘအုပ်ချုပ်တဲ့ကံကံမောဘဝပစ္စယတခြားလားဇာတိလားသွားပြီအဲ့ဒါကြားရမှာပဲအဲ့ဒါပြိတ္တာခန္ဓာတော့စားထုတ်ရမှာပဲနော်အဲ့တော့တချို့ကဒေါသစေရဒေါသဆိုတာကြမ်းတမ်းနဲ့ခတ်တန်နဲ့ထက်ခနဲ့ဆိုဒေါသပဲထက်ခနဲ့ဆိုဒေါသပဲသူကြည့်လိုက်ရင်အများတန်းဒေါသတွေဖြစ်လမ်းလျှောက်ရင်မသွားခင်ကရောက်ချင်နေတာကော့လန်ကော့လန်နေအစောကတုံဆိုင်တုံဆိုင်ဟိုကကော့လန်ကော့လန်မသွားခင်ကသူကရောက်ချင်နေတာသူ့ရဲ့ဖက်နက်တွေပါသွားကြည့်ပဲဆိုရင်အချီမာနားလေးကခွက်နေတယ်အစင်လျှောက်မကြည့်နဲ့နော်ချော်လဲမယ်လားခါတော့ကဦးစင်းကဒီဇိုင်းနဲ့ကမ္ဘာတန်ခေါ်လိုက်တာယောဂီတွေကယောဂီစင်းတဲ့ခါကျတော့လေကားမြင်တော့သူများဖက်နဲ့သွားကြည့်တော့ချော်ကြပါလေရောအဲ့တော့เนาะဒေါသကကြမ်းတမ်းတာဒေါသကဘာလဲခက်ထန်ကြမ်းတမ်းတဲ့သဘောတစ်ခနဲ့ဆိုမထိနိုင်ဘူးဒေါသဖြစ်တယ်တခုပြောလိုက်မယ်ဆိုရင်ဒေါသဖြစ်တယ်ဒါတွေကတခါတခါပြောကြတယ်ရှုအိမ်နေမှာဆိုရင်ဩအိမ်နေမှာလေတဲ့ကျမမြန်ဒေါသဖြစ်ရင်တအိမ်လုံးကိုပြပြဝတ်နေတာပဲပြပြဝတ်တာမဟုတ်ဘူးအိမ်ကလူတွေကကြီးပြီးတော့ဩသူငရေရိတ်ခါစုနေတာပါလားဘာရိတ်ခါစုနေရှုရရှိတယ်ကျွန်တော်များဒေါသဖြစ်လို့တော့အမအိမ်မှာပွဲပြီးမီးသေးပဲအဲ့ဒါပွဲပြီးမီးသေးတာမဟုတ်ဦးစင်ကကလေးတွေသင်ပေးထားတယ်ရင်ကျစ်လေးမှာကလေးတို့သားတို့သမီးတို့လို့အိမ်မှာဖေကြီးဒေါသဖြစ်နေတယ်ဆိုရင်ဩဖေကြီးကငရေသွားဖို့ရိတ်ခါစုနေတာအိမ်မှာအမေကြီးများဒေါသဖြစ်နေတယ်ဆိုရင်သားတို့သမီးပြောလားဩအမေကစုလာတာလဲကြာခဲ့ပြီတစ်ခနဲ့ဆိုသူဒေါသတော့ဩသူငရဲသွားမလို့မတားတော့ပါဘူးလေအဲ့လိုအကြောင်းကျိုးဆင်ញင်ပြလိုက်လို့ဘာစေရအချင်းတချို့ကကိုဒေါသကိုသွားပြီးတော့
ငါမြန်ဗာမတ်လို့လဲအလန်ထူပြလိုက်တို့ကဇာမဏီမျိုးဟိဒါရှိသေးတာနော်နေထိုင်ရင်ဘာဖြစ်သွားလဲတလိဆန်ဖြစ်သွားပြောသမားကြည့်ဒေါသစရအာကြီးတာနော်ကြောဒေါသစရတိအာကြီးတာဘာတွေကြိုက်လဲဆိုတော့အချင်းတို့ကတိတ်ကြိုက်တာဒါကြောင့်ဦးဇင်းစွန်းစားရင်တော်တော်အဆုံထက်စားရတာအော်အဲ့ဆိုဥဒိခာကြီးအဆုံဖြစ်တာဝဲအဲ့တော့နော်ဒေါသစရဆိုတော့အချင်းတို့ကလွန်လွန်ကဲကဲကြိုက်တာပေါ့မစားရရင်မနေနိုင်နဲ့နော်အဲ့တော့အဲ့ဒီနေ့မှာအချင်းလေးမစားရရင်သူ့တတခုလိုနေသလိုပဲသူအချင်းသက်ရဒေါသစရအာကြီးတယ်နော်နောက်ပြီးပစ္စည်းတွေပါတယ်သူကတံမိုးမထောက်ခိုးတခုဒီတခုအကုန်ပွက်လန်ကြန်ထားတာလားအဲ့တော့သူ့ပစ္စည်းဘယ်သူထိဘာမှမဖြစ်ဘူးထားပါပွက်ပွက်စီလန်ခတ်နေတာနော်အဲ့ဒါဒေါသစရအာကြီးတယ်ဘာစရအာကြီးတယ်အဲ့ဒီဒေါသစရအာကြီးတဲ့ပုဂ္ဂိုလ်ကသူကဒိဋ္ဌိနဲ့ပြောမယ်ဆိုရင်အုတ်စေတာဒိဋ္ဌိနဲ့နီးတယ်လုံရင်လုံမယ်မလုံရင်မလုံဘူးကောင်းရင်လည်းနေပဲမကောင်းရင်လည်းအပယ်တန်းနေတာပဲသူကနော်အဲ့တော့ဒေါသစရအာကြီးတဲ့ပုဂ္ဂိုလ်ကပညာနဲ့နီးလို့သူ့ကိုတော့ဓမ္မာနုပဒနာတတိပဌံပြောပါလေဓမ္မာနုပဒနာတတိပဌံဘာရှင်းရမှာလဲဓမ္မာနုပဒနာတတိပဌံပြန်ပြောပါလေဓမ္မာနုပဒနာဘာဆရာအချင်းလဲဒေါသဆရာအချင်းဒါကုကုစင်ရင်ပေါ့တချို့ကထစ်ခနဲ့ဆိုနင်းထိုင်ဒေါသတွေထွန်းတယ်အဲ့တော့ဒေါသတွေထွန်းမျက်နှာတွေနီးရဲလာတယ်မျက်နှာတွေကြမ်းတမ်းလာတယ်ဟိုဘက်ကလောဘတွေဖြစ်ရင်သုံးမှုန်လာတာဒေါသတွေဖြစ်ပြီဆိုရင်အဲ့ဒီပေါ်ဒေါသသိအားကြီးတဲ့ပုဂ္ဂိုလ်ကမျက်နှာတွေနီးရဲလာတယ်မျက်နှာတွေကြမ်းတမ်းလာတယ်ပုံမှန်သဏ္ဍာန်တွေပြောင်းလာတယ်စိတ်ကြောင့်ဖြစ်သောဓာတ်ဝါရောနှစ်တော့ကိုယ်ဝယ်ပြည့်လောဘတွေဖြစ်တဲ့ဆိုသုံးမှုန်လာတယ်ဘာယူရမလဲကြည်နေတယ်အဲ့နော်ဘာဆက်လဲလောဘဆိုင်တွေနော်အဲ့တော့ဒီဘက်ကဒေါသဆိုင်ဓမ္မနုပဒနာရှုပေးပါတဲ့နောက်မောဟဆိုင်ပြောပါလေမောဟဆိုင်မောဟဆိုင်ဆိုတာတွေးဝေမိန်မောတဲ့ပြောပါလေတွေးဝေမိန်မောအဲ့တော့သူ့ကြည့်လိုက်ရင်မြန်ထိုင်မှိုင်းကြည့်လိုက်ရင်နော်အဲ့တော့တဏှာတဏှာသွားဖို့ရတော့ကိုသူတော်တော်အာယူနေရတယ်နော်အဲ့တော့ထိုင်းမိုင်းလာပြီဆိုရင်မောဟစရာအာကြီးတာအဲ့တော့ဘာကနေပြီးတော့တရားတစ်ချိန်ပြီးလို့စင်းမလို့စေကူတာလှေကားရှိတဲ့၃ချက်ကခေါင်းနေသူကမောဟစရာအာကြီးတာဘာလဲအာကြီးတာဒါကတော့အဖွားတွေဖြစ်ဖြစ်သွားတော့ချော်လဲနေဦးမယ်ဘာအသက်ကြီးရင်တော့မောဟများလာတာပဲနော်အသက်ကြီးရင်များလာတာပဲအဲ့တော့မောဟစရာအာကြီးတဲ့ပုဂ္ဂိုလ်ကတော့သူကလမ်းလျှောက်တဲ့အခါမှာသူကလမ်းတဲလျှောက်တယ်ကပထမဒီသွားတာဒီသွားတဲ့အခါချောတက်ရင်တက်တယ်ဟိုဘက်အဲဒီဘက်ချောတက်ရင်ပြန်တက်လာတယ်သူကသူဥတီချက်မရှိဘူးသူကရှောက်ရှင်နေရှောက်နေတာဘာလဲအားကြီးရတယ်ပျော့ပျော့ဘာစီရတယ်ဟုတ်ပါဘူးဒီနေ့စဉ္ညာရှောက်ရင်ကြည်အောင်ပါပဲနော်အဲ့တော့မောဟစရာအားကြီးပြီဆိုရင်အဲ့ဒီမောဟစရာအားကြီးတဲ့ပုဂ္ဂိုလ်ကသူကအမြဲတမ်းသူကြည့်ရင်မှိမ့်နေတယ်ဗျနော်အဲ့တော့သူကဘာလို့ကြိုက်လို့ဆိုရင်သူ့ရဲ့ကြိုက်တဲ့စားစံကအခါတို့အစိမ့်တို့သိကြိုက်တာအဲ့တော့အခါလေးအစိမ့်လေးများစားပြီဆိုတော့ငြိမ့်နေရတယ်နော်အဲ့ဒါမှိမ့်နေရဘာရဲ့တက်တယ်လဲမောဟရဲ့တက်တယ်ပြောပါလေမောဟရဲ့မှတ်တာမောဟဆက်ရအာကြီးတဲ့ပုဂ္ဂိုလ်ကဉာဏ်ပညာနှုံနေတဲ့ကိလေသာထူလို့သူ့ကိုတော့ကာယနုပဒနာရှုရမယ်ဘာရှုရမှာလဲကာယနုပဒနာဘာဆက်ရအချင်းလဲမောဟဆက်ပြောပါလေမောဟဆက်ဒီကနေ့စဉ်းသွားတယ်သူများဖက်နဲ့လဲမှားရှင်ရှိုးနေတာပဲသူကနော်အဲ့တော့စီးတာစီးတာသူများဖက်နဲ့စီးလို့စီးမလဲမသိလားဟိုသွားတာပဲအဲ့ဒါဘာစရိုက်တယ်လဲအဲ့ဒါကျေးဇူးတော်ရှင်မို့ဆရာတော်ဖခင်ကြီးကမိန့်တာပဲခင်ဗျားတို့ညံမပါလို့မောဟမြန်အာကြီးလို့ကတော့ခင်ဗျားတို့ဓာတ်ထက်လက်လေးနဲ့ကျက်သွန်လှီကြည့်တဲ့လက်ရှာမှာသိကြတယ်ဆရာတော်ကြီးကနော်ကျက်သွန်လှီတာတော့မှတတိမပါမောဟအာကြီးအဲ့ဒါလက်ထိတော့တာပဲဗျာနော်ဆရာတော်အဲ့လိုမိန့်ခါခဲ့တယ်သူတော်ကောင်းတော့နော်ဒါကြောင့်မောဟဆက်အာကြီးကိုဘာရှိရမှာလဲကာယနုပဒနာတတိပတ္တပြောပါလိမ့်လဲအရှုကကြတော့ဥစ္စံတတ္ထာဆေရိုက်ဘာဆေရတယ်လဲတတ္ထာဆေဆိုတာဖရာတရားတန်ခါပေါ်မှာယုံကြည်ပါတယ်ကြီးညိုပါတယ်ဟောစောကဝက္ကလိယဟန်တော်လို့လို့ပေါ့နော်ကြီးညိုတဲ့အတိုင်းမှာပညာကမပါဘူးလူကြီးသူမတွေကိုကြီးညိုပါတယ်လေးစားပါတယ်ပညာကမပါဘူးအဲ့တော့သူကတော့သူများအဲ့တော့ကိုယ်ကိုယ်လိုက်ကိုယ်ကိုယ်လိုက်မှာပဲသူများပူဆိုရင်လိုက်ပူဆိုမှာပဲအဲ့တော့တတ္ထာဆေအကြီးတဲ့ပညာကမပါဘူးတဲ့ဗျလှူမဲ့တမ်းမဲ့ပြိမဲ့ကမ်းမဲ့အဲ့တော့မန္လိကာလို့လို့ပေါ့လှူတမ်းကိုသိဝါဒနာပါတယ်တရားအထုတ်ဖို့ညံအလုတ်ဆိုရင်သူကသိပြီးတော့အဲ့တော့နောက်ကနေပဲနေရတယ်နော်အဲ့တော့မန္လိကာမြူရာကြီးအလူတန်းသိဝါဒနာပဲနောက်ဆုံးသေတဲ့ခါကျတော့ရှင်မင်းကြီးကိုလင်ခဲ့တဲ့အာကုသုကံအဲ့ဒီသဘောတရားတွေကသူ့ကိုနှိမ့်ဆက်ချလိုက်တာငရဲမှာ9ရက်ကြာရတယ်ဆိုတဲ့သဘောတရားပိုင်းနေလို့ပေါ့ဗျာနော်ဒါကြောင့်သူတော်ကတော့ဥစ္စုနရဲ့တန်တန်မှာလည်းပဲအဲ့တော့ကြည့်လိုက်တော့ရှုကတတ်တာစရာလှူမှုတမ်းမှုပေးမှုကမ်းမှုတော့အားကြီးပါတယ်တရားထုတ်ဖို့ဆိုရင်နောက်တော့လှုပ်တာပေါ့တရားထိုင်တော့ဝင်တော့နောက်တော့ထိုင်တာပေါ့တရားရှုမှတ်ပေါ့နောက်တော့လှုပ်တာပေါ့တရားစကံဝင်တာပေါ့အေးတရားကြီးသာသွားအောင်လေနောက်တော့လုတာပေါ့ဒီနေ့ဥပုံနေလေဟိုရောင်သွားတော့နေပေါင်းလေးလာပြီးဘက်မှာသွားတာပေါ့လာပြီးဘက်ရောက်တော့သွားခေါ်တယ်နေပေါင်းလေးလာပြီးကျော်ရှိရမှာသွားတာပေါ့
လာပြီးရောရှိရသွားခေါ်တာနေပေါင်းလေးလာွယ်မှာသွားတာပေါ့လာွယ်သွားခေါ်နေပေါင်းလေးနောက်တစ်လမှာသွားတော့ပေါ့ဒါနဲ့ပဲသူတလားတလားပြောင်းလာတနေ့တာကုန်သွားတယ်သူ့မှာဘာသိညာမှမရလိုက်ဘူးเนาะအဲ့တော့လှမှုတမ်းမှုကတော့ဝါသနာပါတရားအထုတ်ဖို့ဆိုရင်တော့ဝူးရဲ့ရှောင်းတယ်เนาะအဲ့တော့တတ်တာဆရာအကြီးတဲ့ပုဂ္ဂိုလ်ကတော့သူလည်းပဲဉာဏ်ပညာမပါတော့ကာယ ानु ပတနာရှုလိုက်ပါဘာရှုရမလဲကာယ ानु ပတနာရှုပါပြန်ပြောပါလေကာယ ानु ပတနာအနာရဝင်တတိယလို့ဆိုရင်သောတာပန်တီးလို့တာတီးခဲ့တာနော်သူကသရဏုယံကမှာသောတာပန်ကိုဗျသစ္စာတရားကိုသုတိစိတ်ကြကံဒီမှာနာရတာသရတရားသိအကောင်တော့ဘုရားရှင်ကိုရမကြီးကသူ့စေရအလို့ဆိုချီးမြှောက်တာအဲ့တော့သူကနေပြီးတော့သောတာပန်တာတီးနေတာလှုပ်မှုတမ်းမှုတာဝါဒနာပါတာနော်နောက်ဆုံးသစ္စာတရားကိုဘယ်ချိန်မှနာရတယ်လဲသုတိစိတ်ကြကံဒီမှာဒါတော့ရှင်သာရိပုတ္တရာကိုရောမေကြီးနဲ့ရှင်မမောကလံကိုရောမေကြီးရှင်သာရိပုတ္တရာကိုရောမေကြီးနဲ့အရှင်အနန္ဒာရောက်သွားတာနော်အဲ့ဒီမှာရောက်သွားတဲ့ခါကျတော့တရားဓမ္မဟောအဲ့တော့ဟောတဲ့ခါကျတော့သစ္စာတရားကိုနားတော့တခါကြီးလေးသိပ်ပြီးတော့ဝန်းတာတာဝန်းတာပြီးတော့စိတ်ထဲမှာခြင်းနဲ့ခြင်းနဲ့လို့မျက်ရည်တောင်ကြားတယ်တဲ့ငိုလဲငိုရတယ်တဲ့ဒါကြောင့်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကသစ္စာတရားဆိုတာသစ္စာဓမ္မဆိုတာအနာရပင်တတိယကြီးတောင်မှမျက်ရည်ကြားလောက်အောင်သောတာပန်ပုဂ္ဂိုလ်တောင်မှမျက်ရည်ကြားလောက်အောင်တကယ်အနှစ်သာရရှိရှိတွေ့ရှိသွားရင်တကယ်ကောင်းတဲ့တရားတွေပါတဲ့။ဒါကြောင့်ကျေးဇူးတော်ရှင်မို့ဆိုတာတစ္ဆာကလည်းမှန်တယ်တရားကလည်းမှန်တယ်ဗျာတဲ့။အမှန်ချင်းထက်မှတော့ခမရတို့ဒီလန်းမလျှောက်ရင်ခမရတို့လောက်မိုက်တယ်လို့မရှိတော့ဘူး။ဆရာတို့အဲ့လိုမိတ်သွားတာဗျာနော်။တခြားတရားလားတစ္ဆာတရားလား။တစ္ဆာတရား။ဒါကြောင့်တတ်တာဆရာအကြီးတဲ့ပုဂ္ဂိုလ်ကကာယ ानु ပတနာရှု။နောက်ဝိတ္တဆရာဘာဆရာလဲ။ဝိတ္တဆရာ။ဝိတ္တဆရာဆိုတာကြံစီတွေးတော်ပြောပါလေ။ကြံစီတွေးတော်။အမြဲတမ်းသူ့ကြည့်လိုက်ရင်ကြံမြေရန်သူကြည့်လိုက်ရင်တွေးမင်းဘာလို့လဲကြံမင်းဘာလို့လဲတွေးနေရလောကီဘက်ကကြည့်ရင်လည်းပဲစီဝါဥစ္စာကြီးနောက်ကျခဲ့ပြီသူ့မှာအဲ့တော့ကြံစီတွေးတော့ဟွာလုံးမယ်ဆိုလည်းတွေးဒါလုံးမယ်ဆိုတွေးရှေ့မရဘူးသူကနောက်ပြန်မှဆုတ်နေတာအဲ့တော့ရှောက်တော့ရှောက်တာပဲသူကြည့်လိုက်ရင်ရှေ့မရဘူးလောကုတ္တရာပဲကြည့်မယ်ဆိုရင်ဒီချိန်တော့လောက်တာပေါ့လေစူးစားတာပေါ့ဒီချိန်တော့ပွားများတာပေါ့အဲ့တော့နောက်တစ်ချိန်မှလောက်ပါမယ်လေတရားဒီမှာငုတ်တို့ထိုင်နေတာသူကစဉ်းစားနေအာဒီခါကတကယ်တွေ့လိုက်မယ်တကယ်တွေ့လိုက်မယ်တကယ်အထုတ်တော့မယ်လို့သူစိတ်ထဲမှာအားရကတင်းပြီးတော့နေတာတခါတခါကြံတွေးပြီးတော့စိတ်ကလွတ်ပြီးတော့သူကအငြိမ့်မနေဘူးเนาะအဲ့တော့စိတ်ကလွတ်ပြီးတဲ့ခါကျတော့တခါမျက်လုံးအောင်ဖွင့်ပြီးတော့တခါတွေးပြန်ငုတ်တို့ကြီးထိုင်းနေပြန်အဲ့တော့ဝိတ္တတွေများဘာကြီးများတရားထဲမှာအာယုံမြောက်ကျေးဇူးတော်ရှင်မိုးဆရာဘုရားခန္ဓာပေါ်ရကိုညံနေလိုက်တယ်ခန္ဓာရှိကိုညံသိနေလိုက်တယ်အဲ့တော့ငါတရားအထုတ်ရတာဒီနေ့မလွယ်ပါလားအဲ့ဒီမလွယ်ပါလားဆိုတာရှုခံမယ်တဲ့ငါတရားထောတာမကောင်းမှအဲ့မကောင်းမှလားဆိုတဲ့ပေါ်လာတဲ့အရှုခံမဲ့တယ်ဆယ်အဲ့လိုပြက်ပြက်သားသားပေးရယ်နော်ဟဲဒီနေ့အားထောတာဘလို့ကြီးမအဲ့ဘလို့ကြီးမမသိဘူးဆိုတာကိုအရှုခံတယ်ဘာမှမထွင်းနဲ့နော်ဆယ်အဲ့ဒီအရှုခံကိုအဲ့လိုလိုက်ခိုင်းတာအာအားထောတာပြင်းလိုက်အပြင်းနေဆိုတဲ့သဘောလည်းအရှုခံမဲ့တယ်ဘာမှမပေါ်သေးနဲ့တဲ့ပေါ်လာသမျှတခြားလားအရှုခံလုံရမယ့်လုကရှိမရှိအဆောင်ကြည့်ရမယ်ပြောပါလေရှိမရှိအဆောင်ရုပ်ကြည့်လိုက်ရင်လည်းရှိမရှိကြည့်ရမယ်နာမ်ကြည့်လိုက်ရင်လည်းရှိမရှိကြည့်ရမယ်အဲ့တော့ရုပ်ရဲ့ဝေဒနာရဲ့တင်ညာရဲ့သင်္ခါရရဲ့ဓမ္မ ानु ပဒနာဘယ်ဟာပဲကြည့်ကြည့်ရှိမရှိတခြားလောက်မလားစောင့်ကြည့်ရမယ်။စောင့်ကြည့်ရပါဘူး။တာမန်တရားလားဖြစ်ပြတရားလား။ဖြစ်ပြတရားပါဘူး။သဗ္ဗေသင်္ခါရနိစ္စယရာပညာယပတ္တိ။အဲ့တော့ခန္ဓာရဲ့ဖြစ်တယ်မှပြတ်တယ်မှကိုမြင်အောင်ကြည့်။ဥရိယဝေယညာ။အဲ့ဒါနိဗ္ဗာန်တိဒုက္ခမုံချိန်တန်မုံသွားလိုက်မယ်။နိဗ္ဗာန်ညာ။ဣဒ္ဓမကောဝိတုရိဟောနောက်ဆုံးဖြစ်ပြအောင်မြင်တဲ့ဉာဏ်ရပါလိမ့်မယ်မညာ။ဒါကြောင့်တို့တော်ကကိုယ့်အလုတ်ကိုကိုယ်ဆက်လုပ်ပါ။တချို့ဝိတ္တဆေအာကြီးရဲ့တွေးနေကြံတွေးနေတာ။အဲ့တော့သူကြည့်လိုက်ရင်တွေးနေတာသုံးချက်ခောက်ပြီသူခန္ဓာကိစ္စမဆောင်ရသေးဘူးသူကတွေးနှစ်ချက်ခောက်ပြီစဉ်းစားနေတော့ဝိုင်းကောင်းမလားမတော်ရင်ကောင်းမလားဒီနေ့သူစဉ်းစားနေတာနော်အဲ့တော့တစ်ချက်ခောက်တာတော့ရောင်လေရောင်လေနဲ့တက်လာတာဘာစရိုက်အားကြီးတာဝိတ္တစရိုက်ဘာစရိုက်တယ်ကြံတွေးနေတာကြံနေတာနော်အဲ့တော့ကြံတွေးပြီးတော့အဲ့ဒါဝိတ္တစရိုက်အားကြီးတဲ့ဆိုရင်ကြံစီတွေးတော်မှုတွေဖြစ်လာရင်ဝိပဿနာစာအာနာပါနာကဆိုတဲ့အတိုင်းသူ့ကိုတော့ဝင်လေထွက်လေကစလိုက်ပါဘယ်ကစမလဲဒါကြောင့်တချို့ယောဂီတွေဆိုပြတချို့တို့တွေးသွားတယ်ဖေဟာဘာကြီးကြံမိမလဲဖေဟာအဲ့ဒါမကြံတွေးစိတ်လို့မရှိတဲ့ရင်ဝင်လေထွက်လေကပြန်စနော်ဝင်လေဝင်တိုင်းသည်ထွက်လေထွက်တိုင်းသည်ဒါကိုပြန်စနော်အဲ့ဒါဘယ်ဥစုတွေပါလဲဆိုရင်ကာယ ानु ပဒနာတတိပဋ္ဌာန်ပြောပါလေကာယ ानु ပဒနာတတိပဋ္ဌာန်ပြန်ပြောပါလေရုပ်ရှိလို့ရုပ်တွေ့နေသရင်တမထရုပ်ရဲ့ဖြစ်ပျက်ကိုတွေ့တာဒီဝိပဿနာစိတ်ရှိလို့စိတ်တွေ့နေသရင်တမထစိတ်ရဲ့ဖြစ်ပျက်ကိုတွေ့တာဒီဝိပဿနာဝေဒနာရှိလို့ဝေဒနာတွေ့နေသရင်တမထဝေဒနာရဲ့ဖြစ်ပျက်ကိုတွေ့တာဒီဝိပဿနာဆိုတဲ့အတိုင်းပဲနောက်ဆုံးတော့ဖြစ်ပျက်စီလိုက်ရမယ်ဘယ်စီလိုက်ရမလဲဖြစ်ပျက်စီလိုက်ရအောင်ဒါဆိုရင်အဲ့ဒီပုံကတော့သူက
ကာယ ानु ပဒနာနဲ့လည်းနှီးတယ်အာနာပါနာကစနော်ဝိတ္တဆရာအချင်းကျန်တွင်းမှုတွေမလာနေနဲ့ကျန်တွင်းမှုတွေမလိုက်နိုင်ရင်ဝင်လေထွက်လေပြန်သွားဥမာတို့ခန္ဓာကပြတဲ့တော့မလိုက်နိုင်ရင်ဝင်လေထွက်လေပြန်သွားအဲကြောင့်ဝိပဒနာစအာနာပါနာကဆိုတဲ့အတိုင်းပဲအတ္တသောပတ္တသောကာယောဝင်လေဝင်နိုင်သည့်ထွက်လေထွက်အဲ့ဒီကပြန်ဆက်လိုက်ဝိတ္တဆရာအချင်းပြောပါလေဝိတ္တဆရာအချင်းဟဲ့နောက်ဆုံးအောင်ပညာဆရာပြောပါလေပညာပညာဆရာဆိုတာတော့ဉာဏ်ပညာကြီးသွားတယ်။အဲ့ဒီပုဂ္ဂိုလ်ကတော့ပုံမှန်တိုင်းဓမ္မာနုပဒနာရှုလိုက်ပါတဲ့။ဘာရှုရမလဲ။ဓမ္မာနုပဒနာရှုပါ။အဲ့တော့သတိပဋ္ဌာန်၄ပါးကိုဒါဇယိုင်းနဲ့ကမ္မဋ္ဌာန်းချိန်ပေးတာနော်။အဲ့တော့ဇယိုင်းနဲ့ကမ္မဋ္ဌာန်းချိန်ပြီးတော့သူတော်ကောင်းတို့အစနုကတော့ကို့မှာဘယ်တရားရှိတယ်ဘယ်တရားရှိတယ်လို့ဒါကိုကိုယ်တိုင်တော့သိပါတယ်တဲ့။ဘာကြောင့်လဲဆိုတော့ကိုယ့်အင်္ဂါကလေးတောင်မှအဲအဲ့ကလေးလေးကအငယ်ကောင်လေးကလောဘသိအားကြီးတာ။အငယ်ကောင်လေးသွားမပြောနဲ့သူ့မှာဒေါသတွေအားကြီးတာဒါအဲ့တော့မိခင်တွေကကိုသားသမီးနေပါများတော့မှန်းစာပြီးတော့ပြောလို့ရတယ်လို့ပေါ့ဗျာနော်အဲ့တော့သူတော်ကောင်းတို့အစွန်းတို့ကလည်းပဲအဲ့တော့ကိုယ့်ရဲ့တဏ္ဍမှာရှိတဲ့သဘောတရားတွေကိုကိုကိုယ်တိုင်လည်းပဲသိအောင်ကြိုးစားလို့ရပါတယ်ဟောကတော့မှန်းစာပဲရှိသေးတာဘူးဗျကို့မှာဘယ်တရားရှိတယ်ဆိုတာကို့မှာဘလို့စိတ်ထားရှိတာကိုယ့်ရဲ့နှလုံးသားထဲမှာဘလို့ဖြစ်တည်တယ်ဆိုတာသူမယားမပြောပင်မဲ့ကိုကိုယ်တိုင်သိနိုင်ပါတယ်တဲ့ဗျာနော်အဲ့တော့သူတော်ကောင်းတို့အစွန်းရဲ့တဏ္ဍမှာအဲ့တော့ပေါ်လာတဲ့ဓမ္မပေါ်လာတဲ့ဓမ္မတွေကိုကိုကသိကျင်နေဆိုရင်တခြားနဲ့လိုက်ရမလားညင်းနဲ့လိုက်ရမလားအဲ့တော့ဇေယျ6ပါးနဲ့ရှင်တဲ့နေရာမှာစိတ်ဓာတ်ဥပဒနာမပါခဲ့ပါဘူးအဲ့တော့စိတ်ဓာတ်ဥပဒနာကတော့ဒိဋ္ဌိဇေယျအာကြည့်တဲ့ပုဂ္ဂိုလ်စိတ်ရှုလိုက်ပါဒါကြောင့်ဇေယျနဲ့ကမ္မထံပြောပါလေဇေယျနဲ့ကမ္မထံဒါကြောင့်ဇေယျနဲ့လျော်စွာကမ္မထံပေးရဖို့ဒါဆိုရင်မကြည့်တော့မသိတော့ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကအဲ့တော့ဒါတွေမှမသိဘူးဆိုရင်ခင်ဗျားတို့လူရင်းမရောက်ဘူးဗျာတဲ့ရှောက်တော့ရှောက်နေတာပဲသွားတော့သွားနေတာပဲအချိန်နေတာကုံသွားတယ်အချိန်နေတာပိဆက်ရလဲတယ်ဇယိုင်းနဲ့လျော်ညီစွာလဲမသိတဲ့ခါကျတော့ဗျာများနေတတ်တယ်ပြောပါလေလေအဲ့တော့ဟိုကမ္မထန်းရှူရမလို့ဒီကမ္မထန်းရှူရမလို့ဒါရှူရမလို့ဗျာလဲမများလိုက်ပါနဲ့တီးကြတီးကြလဲရှူကြည့်ပါဇယိုင်းနဲ့လဲချိန်ကြည့်ပါအဲ့တော့အလုတ်စင်မှန်သွားမယ်ဆိုရင်လမ်းစင်မှန်သွားမယ်ဆိုရင်ကျင့်စင်မှန်သွားမယ်ဆိုရင်သူတော်ကောင်းတို့ရှောက်တဲ့ခရီးကတစ်နှစ်တလံပကံပဲပြည့်မလဲဆိုတဲ့အတိုင်းပဲမရောက်ဖဲနေမှာလားရှောက်မှာလားမရောက်ပါဘူးခင်ဗျာအဲဒါဆိုရင်သူတော်ကောင်းတို့အစွန်းရဲ့တဏ္ဍာမှာလောဘဆေးရိုက်ဒေါသဆေးရိုက်မောဟဆေးရိုက်တဏ္ဍာဆေးရိုက်ဝိတ္တဆေးရိုက်ပညာဆေးရိုက်ဆိုတဲ့ဇယိုင်းနဲ့လည်းချိန်နေပါလေချိန်ပြီးတဲ့အခါမှာခန္ဓာဝါဘာရောက်မှာမရောက်ပါဘူးပြောပြောခန္ဓာဝါဘာရောက်မှာမရောက်ပါဘူးအဲဒါခန္ဓာထဲမှာရှုတော့မယ်ခန္ဓာထဲမှာမှတ်တော့မယ်ဆိုရင်ကာယ ानु ပဒနာရှုတော့ငါလည်းကာယရဲ့သဘောတရားတွေလိလာထားစိတ် ानु ပဒနာရှုတော့ငါလည်းစိတ်ရဲ့သဘောတရားတွေလိလာထားဝေဒနာရဲ့သဘောရှုတော့မယ်ဆိုဝေဒနာရဲ့သဘောကြီးလိလာထားအဲ့တော့လိလာထားတဲ့အခါကျတော့ဒါကကာယလားဟဲ့ဒါကတော့ဝေဒနာလားဟဲ့ဉာဏ်လည်းမရှုတော့ဘူးကာယဘိုင်းကဆိုရင်ပြက်ပြက်သားသားရှင်းကလေးရှင်းအဖောက်ပြင်းနေဖောက်ပြင်းနေဖောက်ပြင်းနေနောက်ဆုံးသူ့သဘောပဲသူ့သဘောပဲသူ့သဘောသူ့သဘောပဲဒါဒီရှင်ကိုရဲ့ဆိုရင်ဦးဇင်းတို့ရှုယောဂီတွေရှုမှတ်နေနေဖြစ်ပြက်တွေအမြင်စိတ်လာတာရှိတတ်နေနော်အမြင်စိတ်လာရဆိုရင်ဦးဇင်းတို့ကျေးဇူးတော်ရှင်ကတော့ဗာမိတ်ထားလဲဆိုရင်သူ့သဘောပဲလို့ဆုံးဖြတ်ပါနော်အဲ့တော့ခန္ဓာကပြတဲ့သဘောတရားတွေကရှုအမြင်စိတ်လာတာအဲ့တော့မြင်စိတ်လာတယ်ဆိုရင်ခန္ဓာကိုယ်ထဲမှာဖြစ်မှုပြက်မှုတွေကတိတ်ပြီးတော့အာကောင်းအရင်တုန်းကတော့ရှိတယ်ကိုကညံမထက်လို့မသိတာအရင်တုန်းကလည်းရှိတယ်ကိုကညံမအူးနိုင်သေးလို့မသိတာတကယ်တော့ညံနေရှိလိုက်တော့ခန္ဓာထဲမှာယိုယိုရိပ်ရိပ်မမဖြစ်ဖြစ်ယိုယိုရိပ်ရိပ်မမဖြစ်ဖြစ်အဲ့ဒီသဘောတရားတွေပါလာပြီဆိုရင်သူတော်ကောင်းတို့အစွန်းကနောက်ဆုံးဆုံးဖြတ်ဩယုတ်လဲမဟုတ်ဝေနာလဲမဟုတ်တင်ညာလဲမဟုတ်ဒါသူ့သဘောပဲသူ့ဆိုတာတခြားလားခန္ဓာလားခန္ဓာပါဗျာသူ့ဆိုတာတခြားလားခန္ဓာလားအရှင်တို့ကတော့ယုတ်ကဆုံးပြတယ်ဖောက်ပြန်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 တယ်အဲ့တော့စိတ်ဘက်ကလည်းရာစိတ်ကျင်စိတ်အောင်စိတ်ပူစိတ်နာစိတ်မြင်စိတ်ကြာစိတ်စားရည်ဖောက်ဆုံးပြတယ်အဲ့တော့ဝေဒနာဆိုလည်းဒုက္ခဝေဒနာဒုက္ခဝေဒနာသောမနတဒေါမနတအဲ့တော့ဥပေက္ခဆုံးပြန်နေရနောက်ဆုံးပြည့်ချက်မချနိုင်လို့ဆိုတော့ခန္ဓာကဘယ်နာမလေးပဲပြပြသူ့သဘောပဲသူ့သဘောပဲသူ့သဘောပဲလို့ဆုံးပြည့်ချက်ချတယ်ဆိုတာလေတော်တော်ဖြစ်ပြက်တွေအမြင်စိတ်လာတယ်တဲ့ဘာတွေမြင်စိတ်လာအဲ့ဒီမှာယင်နဲ့ငင်းအေးတဲ့အဆင့်ရလာပါလိမ့်မယ်နော်အဲ့တော့ယင်နဲ့ငင်းအေးလာပြီဆိုရင်ဆက်လက်ပြီးတော့အာထုပ်ပါသူတော်ကောင်းတို့အစွန်းတို့လမ်းစဉ်မှန်နေပြီနော်ဒါကြောင့်ခန္ဓာထဲမှာဘယ်နှမာလေးပဲပြပြဇယိုင်းနဲ့ကမ္မထန်းလည်းချိန်တတ်ပါသည်အလုတ်စင်လည်းချိန်တတ်ပါသည်မှန်မှန်ကန်ကန်လမ်းစဉ်မှန်မှန်ကန်ကန်နဲ့လည်းချင့်မို့မလိုဘူးလားဒါကြောင့်ဇယိုင်းနဲ့ကမ္မထန်းဒါကြောင့်ဘုရားရှင်ကိုရောမကြီးကမဟာသတိပဋ္ဌာန်ပါဠိတော်ကြီးမှာသတိပဋ္ဌာန်၄မျိုး၄စာဘယ်တကြောင်ဟောပါလိမ့်မလဲဆိုရင်ပုဂ္ဂိုလ်နဲ့ဇယိုက်မတူလို့ပြောပါလေပုဂ္ဂိုလ်နဲ့ဇယိုက်မတူပါအဲ့တော့ပုဂ္ဂိုလ်နဲ့ဇယိုက်အလျော်စားဇယိုက်နဲ့ကမ္မထံကိုချင်ပြီးတော့ခန္ဓာထဲမှာရှိတဲ့ဓမ္မတွေကိုရုပ်ဘက်ကပဲဆုံးပြတ်ဆုံးပြတ်စိတ်ဘက်ကပဲဆုံးပြတ်ဆုံးပြတ်ဝေဒနာဘက်ကပဲဆုံးပြတ်ဆုံးပြတ်
Now so no dhamma nupadana de chung wing bido mamma kangan sumbije chabido shoto lani pyong bido nipan kido mankan do lanjangani twananyabazi lu tai doin neve nai silu dojangzubia.